ဒီနေ့သာသနာတော်နှစ်2559ခုနှစ်ကောဇာတကိ1385ခုနှစ်တပူရွဲလာပြီကျော်9ရက်2014ခုနှစ်လပိုင်း23ရက်တနင်္ဂနွေနေ့ညချမ်းအခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့တောင်ဥကလာပါမြို့နယ်အမှတ်3ရပ်ကွက်တနင်္ဂနွေဘတ်ဆွမ်းလောင်းအသင်းမှကြီးမှုကျင်းပကြတဲ့တတိယအကြိမ်မြောက်ဆွမ်းလောင်းအောင်မြင်ပွဲအထိမ်းအမှတ်ဖြစ်ဖြစ်ဆင်းကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲသဘင်မှာဒီကနေ့ညဘေးသဘောင်သူတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုကိုင်ရကြတယ်ဦးရင်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားကိုင်ရပါတယ်ဒီတော့ဒီကနေ့ညတရားနာရောက်ရှိလာကြတဲ့ဘေးသဘောင်သူတော်ကောင်းတို့ကိုဦးရင်တို့ဗန်တရားဟောမှလည်းရှိလို့ရှိရဲ့မဟာသတိပဋ္ဌာနသုတ်တံကိုအခြေခံပြီးတော့အကောင်းဆုံးစေအကောင်းဆုံးရှိလို့တရားကောင်းစဉ်ပြပြီးတော့ပေးသဘောင်သတော်ကောင်းတို့ကိုအရှင်တို့ခေါ်ပါမယ်အကောင်းဆုံးစေအကောင်းဆုံးရှိတဲ့အကောင်းဆုံးစေဆိုတော့အဆိုးဝါးသုံးသောယောဂံကိုပျောက်ကင်းစေနိုင်တဲ့စွမ်းတတိရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ့အကောင်းဆုံးရှိဆိုတာကတော့သောဝါသုံးသောအညစ်အကြေးကိုပြောင်းစင်အောင်စီကျော်ပြစ်နိုင်တဲ့စွမ်းတတိရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်။ဒါကြောင့်တရားတော်မှာတို့ဦးဇင်းတို့ရဲ့တန်တမအသောဝါသုံးယောဂာနဲ့အသောဝါသုံးသောအညစ်အကြေးတွေကိုပျောက်ကင်းအောင်ကုသပေးနိုင်တဲ့ဈေးဝါပြောင်းစင်အောင်စီကျော်ပေးနိုင်တဲ့ရှင်။အဲ့ဒါကဘာလဲဆိုတော့သတိပဋ္ဌာန်တရားကိုရည်ရွယ်ပြီးတော့ပြောတာပါနော်။မိမိရဲ့ခန္ဓာရဲ့သဘာဝတရားတွေကိုအမှန်တိုင်သိအောင်မြင်အောင်ကြိုးစားအထုတ်တဲ့သတိပဋ္ဌာန်ဒေသနာတော်လာနိလမ်းများကိုဦးဇင်းတို့အကောင်းဆုံးရှိအကောင်းဆုံးရည်လို့ရည်ညွှန်းပြီးတော့ပြောတာပါ။ဒါကြောင့်ပေးသဘောင်တရားတို့ဒီကနေ့ညမဟာသတိပဋ္ဌာန်သုတ်တံကိုအခြေခံပြီးတော့အကောင်းဆုံးရှိအကောင်းဆုံးရည်တဲ့နာယူချင်ညိုကြရအောင်နော်။ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အားလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတည်စေအားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗေညုတဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံလို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတ်တိမြတ်လို့ရှိခုပူတော်ကြအောင်စုအလုံးလည်းအုပ်ချီမှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတာဝိဟတမောဟတမံသာနရမရလောကကရုံဝနေတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလည်းရှိတော်မူပါဘိထသောပညာပေဇောတာဝိဟတမောဟတမံအရဟတမေတိဟုသောအယံဝလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖဲခွာတော်မူပြီးထသောသာနရမရလောကကရုံလူနှပြမတတဝအနန္တတို့ဤကြောက်တီတန်တို့အလေးကလေးပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပြီးထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယနေဧတတရိသလာယရှိငါတံသောဂတိရူမာတိထိုသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတဝါတို့ဟာအချို့များကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြှို့တော်မူပါပြီးထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာပရမများကဲ့သို့ပြန်သာထင်းနေသည်မြင်ပေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမမှုယုံနာနှင့်ဖြားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝိနေဝနာမှာကာယဝစီမနောခြေ၍သုံးလီဒွါရပနာမဖြင့်ဒုက္ခယောကျိုးလက်ဆောင်မောကရှိခိုးဥညွတ်ပါဤမြတ်စွာဘုရားအကောင်းဆုံးစီအကောင်းဆုံးရည်တဲ့ကောင်းဆုံးစေဆိုတော့သောဝါသုံးသောယောဂံကိုပျောက်ကင်းရာတတ္တရာရစေတယ်ပေါ့အကောင်းဆုံးရေဆိုတာကတော့သောဝါသုံးသောအညစ်အကြေးတွေကိုပြောင်းရှင်းအောင်တန့်ရှင်းအောင်စေချောပြစ်နိုင်တဲ့စွမ်းတတ္တိရှိတယ်ပေါ့
အဲ့ဒါဦးဇင်းတို့ဒီနေရာမှာသတိပဋ္ဌာန်ဒေသနာတော်မှာလာရှိတဲ့သတိပဋ္ဌာန်တရားတော်နဲ့အညီကြိုးစားအထုတ်နေကြတဲ့ပုဂ္ဂိုလ်တွေအတွက်တနည်းအားဖြင့်အစိုးဝါသုံးသောယောဂါကိုပျောက်ကင်းရာချမ်းသာရာရဖို့အစိုးဝါသုံးသောအညီအကျေတွေတန့်ရှင်းအောင်ပြောင်းရှင်းအောင်ဆီကျော်ပြဖို့အတွက်ကြိုးစားအထုတ်ခြင်းကြတဲ့ပုဂ္ဂိုလ်တို့အတွက် သတိပဋ္ဌာန်ဒေသနာတော်မှာလာရှိတဲ့နိလမ်ယနဲ့အညီကြိုးစားအထုတ်ကြတဲ့နေရာမှာအထောက်အကူပြုစေဖို့ဆိုပြီးတော့ဒါရည်ရွယ်ပြီးတော့ဦးဇင်းတို့ဟောတာပါအကောင်းဆုံးရှိဆိုတော့အစိုးဝါသုံးသောယောဂါကိုပျောက်ကင်းရာရရှိတယ်ပေါ့ဦးဇင်းတို့ဒီနေရာမှာယောဂါဆိုတဲ့နေရာမှာဒီခန္ဓာကိုယ်ကြီးမှာအကျဉ်းများဖြင့်ယောဂါနှစ်မျိုးရှိတယ်တဲ့ယောဂါတွေကတော့နာမည်တက်မယ်ဆိုလို့ရှိရင်အများကြီးရှိတာပေ
ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြားသေးခင်မနာကြားသေးခင်ဆိုတာနဲ့စိတ်ပိုင်းဆိုင်ရာယောဂလို့ယောဂနှမျိုးရှိမယ်ပေါ့။နော်စိတ်ပိုင်းဆိုင်ရာယောဂတွေကလည်းပဲအတိအသေးအသေးစိတ်ပြောမယ်ဆိုရင်တော့စုံနိုင်ပေါ်ရမှာရှိတယ်။နော်စိတ်ပိုင်းဆိုင်ရာယောဂတွေကလည်းပဲပြောမယ်ဆိုရင်အများကြီးပါပဲ။ဒါပေမဲ့တွေ့ရဆုလိုက်မယ်ဆိုရင်တော့ယောဂပိုင်းဆိုင်ရာယောဂရဲ့စိတ်ပိုင်းဆိုင်
ဘာဖြစ်လို့လဲဆိုတော့ရုပ်ပိုင်းဆိုင်ရာယောဂါကနှိမ့်ဆက်လို့ဆင်းရဲတာတဲ့စိတ်ပိုင်းဆိုင်ရာယောဂါကနှိမ့်ဆက်လို့ဆင်းရဲတာကပူပြီးတော့ကြီးကျယ်လို့ပဲနောက်ပြီးတော့ရုပ်ပိုင်းဆိုင်ရာယောဂါပြောင်းလို့ချမ်းသာတာတဲ့စိတ်ပိုင်းဆိုင်ရာယောဂါပြောင်းလို့ချမ်းသာတာကပူပြီးတော့ကြီးကျယ်တယ်ဒါကြောင့်ရုပ်ပိုင်းဆိုင်ရာယောဂါတဲ့စိတ်ပိုင်းဆိုင်ရာယောဂါကိုပူပြီးတော့ ကိုယ်ရှိုက်ကြဖို့အလေးထားကြဖို့မလိုဘူးလားလိုတယ်ဒါကြောင့်ဦးဇင်းတို့ရှေ့ပညာရှင်တွေကပါရေးထားလဲဆိုတော့ကာယေရောဂံတိတိခာယစိတ်တေရောဂံစိခိစတုဒုက္ခိတောကာယရောဂေပိစိတ်တေနိရာမေယေတတိဂါထာလေးတစ်ပုဒ်ရေးထားတာရှိကာယေခန္ဓာကိုယ်၌ဖြစ်ပေါ်၍နေသောရောဂံယောဂါကို တိတိခာတိတိခာယတင်းကြီးခံ၍ခန္ဓာကိုယ်မှာဖြစ်နေတဲ့ရုပ်ပိုင်းဆိုင်ရာယောဂါကိုတီးခံ၍စိတ်တေရောဂံစိခိစတုစိတ်မှာဖြစ်နေတဲ့ယောဂါကိုဖြောက်ကင်းအောင်ကုစားရမယ်တဲ့စိတ်မှာဖြစ်တဲ့ယောဂါကိုတော့တင်းကြီးခံနေရမယ်လို့မဆိုเนาะစိတ်မှာဖြစ်တဲ့ယောဂါကိုတော့ဖြောက်ကင်းအောင်ကုစားရမယ်ရုပ်ပိုင်းဆိုင်ရာဖြစ်တဲ့ဒီခန္ဓာမှာဖြစ်နေတဲ့ယောဂါတွေကိုတော့တီးခံနိုင်အောင်ကြို
ဒီတရားတွေယောဂတွေကိုစေဝါမကုတယဘူးလို့ဆိုလိုတာမဟုတ်ဘူး။နောက်စေဝါလဲကုတယပဲ။ဒါပေမဲ့လို့ဘလို့ပင်စေဝါတွေနဲ့ကုတကုတာကျုပ်ပိုင်းဆိုင်ရာယောဂဆိုတာတကယ်တမ်းကတော့အမြင့်ပြပြောက်ကင်းအောင်ကုတဖို့ကုတဖို့ဆိုတာမဖြစ်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ယုတ်ဆိုတာကိုကဒါယောဂပဲ။အဲ့တော့ဒါကတော့ဦးဇင်းတို့တွေနောက်စေယုံစေကံတောယမစေစာယမစေထောယမ ခန္ဓာကိုယ်မှာယောဂကနေတယ်လို့ထင်ရင်တော့အဲ့ဒီအထင်အဲ့ဒီအမြင်ကပြည့်စုံတဲ့အတွေ့အမြင်မဟုတ်ဘူး။တကယ်တမ်းကတော့ဒီခန္ဓာကိုယ်မှာယောဂသဘောဟာကြီးတာနဲ့သေးတာပဲကွာတဲ့အမြဲတမ်းရှိနေတယ်။ဟုတ်လား။ယောဂသဘောအမြဲတမ်းရှိတယ်။ဒါကြောင့်ရုပ်ပိုင်းဆိုင်ရာယောဂဆိုတာရုပ်ရှိနေသမျှနော်အမြင့်ပြပြောက်ကင်းအောင်ကုသဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူး။ဒါကြောင့်ရုပ်ပိုင
ဒီကနေ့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 
ဆိုတာရှေးမကုသရဘူးလို့ဆိုလိုတာမဟုတ်ဘူးရှေးလည်းကုသရမယ်ပြီးတော့မလုပ်ရမလို့သီးခံရမယ်သီးမခံရင်ကတော့သူကပြေလည်မှာမဟုတ်ဒါကြောင့်ရုပ်ပိုင်းဆိုင်ရာဖြစ်လာတဲ့ယောဂါကိုသီးခံပြီးတော့စိတ်ပိုင်းဆိုင်ရာဖြစ်လာတဲ့ယောဂါကိုကြတော့ပျောက်ကင်းအောင်ကုသရမယ်တဲ့ဘာဖြစ်လို့လဲဆိုတော့စိတ်ပိုင်းဆိုင်ရာယောဂါပျောက်ကင်းသွားလို့ဖြစ်ရတဲ့ချမ်းသာဟာရုပ်ပိုင်းဆိုင်ရာယောဂါပျောက်ကင်းလို့ဖြစ်ရတဲ့ချမ်းသာထက်အများကြီးတားတယ်ဒီနေရာဖြင့်
โยคะโซดาอมิปยะกุตตะบุตัวก็ยุคศีณีเตเหมะมันผิดไหนบ่สิทธิ์โยคะโซดาก็ตะเกอมิปยะอ๋อตะกะมารุอุจินโตตะเกจูซาเมโซโลชิยะเตเตปโยวายะหันนาผิดโลชิยะสิทธิ์โยคะเปี่ยวตาเวแล้วยะหันนาไม่ผิดเตเตเหมะสิทธิ์ปั้นเซียนยาโยคะศีเตทีเนี่ยมาอุจินโตสิทธิ์ปั้นเซียนยาโยคะโซดาก็สิทธิ์ตะเซยงยกตัวได้อเส้นกูยีเวเปี่ยวตามะหุอะรากะโตตลอดกูพ่อๆเปียนๆผิดตัวได้ตะโบมิวบ่ แล้วทีนี้มาสิบปีเสียยาวกันสุดาก็ถ้าเรามาดูจริงๆตั้งแต่มาชีนี่เลยโลสันนารีไม่เจนน้ำมูรีไม่เมมูรีเชียงใหญ่มูรีมะนาวลูมูรีวันโดมูรีเอาล่ะเลซามูรีกอกจิมูรีที่สบอดีก็ได้สิบปีเสียยาวกันลูกเจ้าล่ะเอาล่ะไอ้ที่สิบปีเสียยาวกันกูจะรู้พิบบอนีรักกูตีได้คำว่าตัวกูลิลิยูชุดาลูตีนี้ขันเลยลูกไม่ยามูเรตัวกูจะรู้เจ้ากินอ๋อ โจซายะเมกุตาบุโจซายะเมตุกับเจ้ากินอ๋อกุตาบุเชลเลเชนไหนเนี่ยตอนนี้มันเชนไหนมูระเชนไหนเนี่ยยกบ้านเสียยาโยกะก็รู้ยกศีนี้ทวีเจ้ากินเนี่ยสุระไม่เชื่อถ้าจะตัวจีเลนเนเน่เลยบ้าเวทีสกาเลยก็เนาะยกบ้านเสียยาโยกะก็ตีขันปีรอสิบบ้านเสียยาโยกะก็เจ้ากินอ๋อกุตายะเมปีรอบ้านเสียเปลี่ยนเลยสุระตุขีดอกกายะรอเกปีสิบเดือนนี่ทำไม่ยี่ตัดดี สิบปีเสียยามาโยกะกินตัวบิสุลุชีเอโยกะปีเสียยามาโยกะดิชีนี่ตัวเลยเวอริบุกุชัญญ์ตาตาดีรูปชิดเดียร์เลยโอ้ท่านี้ก็ตัวโกอายาเสียก่อนเลยเอาล่ะสิบปีเสียยาโยกะที่เกลือเจ้ากินองคุตานัยเมสุเอโยกะปีเสียยาโยกะชีเอจีเน่เอาล่ะโยกะปีเสียยาโยกะตั้งแล้วเนี่ยกูไปดิบุกุฮะชัญญ์ตาตาดีรูปชิดเดียร์เลยแล้วอุจิโนเส้นเมียนตงพิวานโอยานาบุกุรี สิบปีเสียยาโยกะลงมาเจ้ากินตัวเราสิบปีเสียยาโยกะตุลูกบุลูเวนิสันดิสตุลูยสิเทมาเสียเดชุระไม่เชื่อตุลูว่ามีเรื่องชัญญ์ตานาเนยไนเนบ่แล้วถ้าเกิดมารู้อุจิโนดีดีก็เอริเส้นยี่กูโอ้ลโลเซ่มันมีออกมาในองค์ตรงมาโอ้สิบปีเสียยาโยกะตัดตายกูเวสิบปีเสียยาโยกะชีนี่เด็กขามากูอันตัดตาอันนี้ลูยาเร่ลูทารีกูน่าเล่บุลูเลยเอาล่ะสุจาวาจูอุจิโน เดี๋ยวในเดียวเนาะดีเนี่ยเนี่ยมาดูจ้ารอตบว่าเดียร์จี้ยาปมานาเล่หมู่เจนมาดูจ้ารอแต่ช่วงขยักขึ้นเด็กทุกข์วุ่นนะโยกะพิจารณาเจนดูเลยแต่ไม่รู้เปลี่ยนไปแล้วตุลย์สิทธิ์มาตุ้มเปลี่ยนมุ่งเนี่ยมาดูแต่ช่วงดีเลยเนี่ยแต่แกกูมาขยันมันเนี่ยมาขมยันไหนพิจารณาโอ้เฮ้ยนิยูนี่เรารู้เลยสิเดอันนี้นั่นโดนนั่นเนี่ยปอกเว้นนี่ได้สิเดดีเลยกูไปดูมาขมยันไหนพิจารณาเอาล่ะ แต่ช่วงที่แกกูจีจีเจเจโยกะวุฒนาสวดกระดาษออกมาดิคันปีรอตุลย์สิทธิ์สีด้วยเด็กกันเมียนมาโรเตเรียบอยู่อันยังตุลย์สิทธิ์มาสิบปีเสียยาโยกะก็ตัดตาโรเนวาโรเตเรียบอยู่อันโรโดดานเนรีลูกสวยงามเนาะแล้วจำรู้ตัวว่าโยกะวุฒนาเรียบเมียนทันน้ำเช่นนี้ตัวเลยเวตุลย์ตั้งต้องตัดตาเช่นยันตาละเนรีไหนเลยเขาเห็นละถ้าจำเป็นต้องบอกตัวว่าโน สิบปีเสียยาโยกะนะเจ้ากิ้งเกมเมสุยยุคปีเสียยาโยกะสิ่งนี้ยังได้กูไปที่บุกุฮะเช่นยันตาตาดีรูปเชื่อปะเอ๋ดถ้าจำบุโลยุคปีเสียยาโยกะเนี่ยสิบปีเสียยาโยกะเบโยกะก็ยี่จีเลยบ้างสิบปีเสียยาโยกะก็ปูบีโรยี่จีเลยถ้าจำสิบปีเสียยาโยกะกูเจ้ากิ้งอ๋อเด็กอะไรมาเราอุจิโนดูดิจูซาอัตโตจายาเมปอเอริสิบปีเสียยาโยกะกูตึกเกลันเจ้ากิ้งสีเร สีว่ากงอารมณ์ตรีบิดันเดียเวตรีบิดันที่ธนารมลาชีเรนีลามยานเนจิจูซาอัตุเมสุลุชีสิบปีเสียยาโยกะรีลงว่าเราส่งเดนิเจ้ากินตัวไหนเนี่ยมาเจ้ากินไหนดีตรงมาตัดตายกูปัทมาอุสวะยามเองเอาล่ะตัดตายเรื่อยกูไปดันนิดาไทยนาชีเรสุเรติเวเปียวลุเมียบุละยามเองถ้าจำเป็นต้องตรวจสอบดูโยกะสุดาเลยเอ็ดลูตบอรีชีเรสุดาอุตาอุจิโนปัทมากาธาลิเปียวเปีย นาอุจิโนกองทงจีกองทงจีสุรีที่ตรีบิดันเดียหาเลยเวสุวาทงทงอันยี่จีโอยองเซนตันเซนอ๋อสีจอไหนเนี่ยสวนตัดดีสีเลยแล้วทีนี้มาสุวาทงทงอันยี่จีสุรานเป็นปัตตบีโรแต่การมารู้อุจิโนยัตตานามาอันยี่จีสุรากันเลยเวจำยามเช่นโยบายเสียยาอันยี่จีสิบปีเสียยาอันยี่จีลุนมิวสีเลย เบ็ดเดียวเส้นนั้นเด็ดๆน่าเลยเด็ดๆเนี่ยสิจารีปกุริจีเวลุอุจิโนจงจีวาเรียนพิวราเรียกว่าอารมณ์น่าเลยจารีเมลุเลเวอุจิโนจงจีทาร์เรียกว่าเอ๊ะ
ဒါကျုပ်ပိုင်းဆိုင်ရာအညစ်အကြေးကိုလည်းပဲထပ်ပြီးတော့အသေးစိတ်ခွဲမယ်ဆိုတော့အမျိုးမျိုးထွက်လာမှာပေါ့ဘာကဖြစ်တဲ့အညစ်အကြေးဘာကဖြစ်တဲ့အညစ်အကြေးဆိုပြီးတော့ဟုတ်လားဒါပေမဲ့အချင်းချုပ်လိုက်ရင်တော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးရယ်စိတ်ပိုင်းဆိုင်ရာအညစ်အကြေးကပို့ပြီးတော့ကြောင်းမဲ့ဖွယ်ရရှိတယ်တဲ့တဲ့ပြောရရင်ရုပ်ပိုင်းဆိုင်ရာအညစ်အကြေးကြောင့်အကြည
ြစ်ကြီးကင်းအောင်လုပ်နိုင်မယ်ဆိုရင်ဒီပုဂ္ဂိုလ်ကြည်ပျော်ရှုပျော်ရှိကိုရှိတယ်။ဘုန်းဆိုတခက်အညီအကျေးအစ်စ်ကိုသူကင်းအောင်လုပ်နိုင်လို့ပေါ့။ဟုတ်လား။အဲ့တော့ဦးဇင်းတို့ဒီနေရာမှာဒီအညီအကျေးဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲပြောထားတဲ့ဂါထာလေးရှိတယ်။တော်တော်မှတ်သားစရာကောင်းပါလေ။ဘာပြောလဲဆိုတော့ကာယေမလံမုပေခာယစိတ်တေမလံစဒောဝတုစိတ်တေဟိနေမလေတံတောပုတိကာယောပိပူဇိတောကာယေခန္ဓာကိုယ်၌ဖြစ်ပေါ်၍နေသောမလံအညေကြီးကိုဥပေခာယလိလျူရှု၍ရုပ်ပိုင်းဆိုင်ရာဒီခန္ဓာမှာဖြစ်နေတဲ့အညေကြီးကိုလိလျူရှု၍တဲ့စိတ်တေမလံစဒောဝတုစိတ်ပိုင်းဆိုင်ရာမှာဖြစ်နေတဲ့အညေကြီးတွေကိုကြတော့ဒောဝတုပြောင်းစင်အောင်စေချောဖို့ကြိုးစားရမေးတဲ့ဟောလာပြန်ပြီနော်ရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုမလိုရမယ်လစ်လျူရှုရမယ်ဒီနေရာမှာရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုလစ်လျူရှုရမယ်ဆိုတဲ့နေရာမှာလည်းပဲဘာမှတန်တန်ရှင်းရှင်းတတ်တတ်ရရမရှိအောင်မလိုရဘူးလို့ဆိုလိုတာတော့မဟုတ်ဘူးဟုတ်လားဘယ်နဲ့လဲလိုက်ရင်ဒါမျက်နှာသိရမှာပေါ့ရေချိုးပေးရမှာပေါ့ဒီခန္ဓာကိုယ်ကြီးကိုဟုတ်လားသို့တော်လည်းပဲတကယ်စဉ်းစားကြည့်မယ်ဆိုရင်ရုပ်ပိုင်းဆိုင်ရာအညစ်အကြေးဆိုတာကလည်းပဲပြောင်းစင်အောင်စီကြောဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ရုပ်ဆိုတာကောစားအညစ်အကြေးတုံးကြီးဖြစ်နေတာပဲလေမပြောနိုင်ဘူးလားဗျပြောနိုင်တယ်တော့သောတော်တော်ကရုပ်ဆိုတာကယောဂသဘောပဲဒါကြောင့်အမြင့်ပြတ်ကူအောင်ရုပ်ရှိနေတဲ့မြတ်ယောဂအမြင့်ပြတ်ကူအောင်လှုပ်လို့မရဘူးလို့သောတော်ကပြောခဲ့တာလေးကိုလည်းအမှတ်ရတဲ့အရာရှိတယ်ပေါ့ဟုတ်လားအခုလည်းပဲပါလေရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေတကယ်ပြောင်းရှင်အောင်ဆေးကြောဖို့ဆိုတာမဖြစ်နိုင်ဘူးဒါကြောင့်လစ်လျူရှုတဲ့နဲ့အနေထားမျိုးမှာလစ်လျူရှုရမယ်ဟိုတကူရေတန်ရှင်ရေပဝန်းကျင်တန်ရှင်ရေမြတ်စွာဘုရားအလွန်မအားပေးပါလေဟုတ်လားသို့တော်လည်းပဲတန်ရှင်ရေလှုပ်လို့မရတဲ့အဆင့်ထိနော်ရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေရှိနေတာမျိုးကိုကြတော့မလိုရမလို့လစ်လျူရှူရမယ်။ဟိုတနည်းအားဖြင့်လည်းပဲရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေစိတ်ပိုင်းဆိုင်ရာအညစ်အကြေးလောက်တတ္တဝါကိုဒုက္ခမပေးနိုင်တဲ့အတွေ့အကြုံသူ့ကိုအရင်ကြီးဂရုစိုက်စရာတော့မလိုဘူးဆိုတဲ့အတိပဲပေါ့။တနည်းအားဖြင့်အရင်ကြီးအရေးပါတဲ့အညစ်အကြေးမျိုးမဟုတ်ဘူးဆိုတဲ့အတိပဲ။ဟုတ်လား။ဒါပေမဲ့လို့ပေးတဲ့ဘောင်းတော်တို့တန်ရှင်းမှုတော့ရှိရမှာနော်။အေးအဲ့ဒီမှာရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုလစ်လျူရှုပြီးတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုကြတော့ပြောင်းစင်အောင်ဆေးကြောရမယ်တဲ့။တော့စိတ်ပိုင်းဆိုင်ရာအညစ်အကြေးဆိုတာကစောစောကပြောခဲ့တဲ့စိတ်ပိုင်းဆိုင်ရာယောဂာနဲ့အတူတူပါပဲ။တော့အလိုဆန္ဒတွေ၊မကျေနပ်မှုတွေ၊မိုက်မဲမှုတွေ၊နော်ရှင်ပြိုင်မှုတွေ၊မနာလိုမှုတွေ၊ဝန်တုံမှုတွေဒါစိတ်ပိုင်းဆိုင်ရာမှာဆွဲကပ်နေတဲ့အညစ်အကြေးပေါ့။ဒီနေမှာဦးရှင်တို့အညစ်အကြေးဆိုတာဒီမတန့်ရှင်းတဲ့သဘောတည်းရှိတယ်။မြင်ရတဲ့ပုဂ္ဂိုလ်ဟိုကြည့်ကျင့်တဲ့ဘွယ်၊မြင်ကျင့်တဲ့ဘွယ်မရှိတဲ့အယုတ်ဆိုးမှုတစ်မျိုးလည်းဖြစ်တယ်ဆိုတာကတော့ပေးသက်တို့အားလုံးနားလည်ပါလေဟုတ်လားအဲ့တော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးဟာတတ္တဝါကိုအကြီးတန်းအယုတ်ဆိုးစေသလိုစိတ်ပိုင်းဆိုင်ရာအညစ်အကြေးကလည်းတတ္တဝါကိုပိုးပြီးတော့မှအကြီးတန်းစေတဲ့အယုတ်ဆိုးစေတယ်ဒါပေမဲ့လို့လူတွေကရုပ်ပိုင်းဆိုင်ရာအညစ်အကြေးကထင်သာမြင်သာရှိတယ်စိတ်ပိုင်းဆိုင်ရာအညစ်အကြေးဆိုတာကသိပ်ပြီးတော့ထင်သာမြင်သာရှိတာမဟုတ်ဘူးဆိုပြီးတော့သိပ်ပြီးတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုဂရုမစိုက်ကြတဲ့အနေထားမှာတော့မရှိဘူးလားရှိတယ်ဒါကြောင့်မနဲ့လင်းလာပြီဆိုလို့ရှိရင်ဘယ်အညစ်အကြေးကိုပဲအရင်တန်ရှင်းအောင်လူတွေကစေချောကြတာလေရုပ်ပိုင်းဆိုင်ရာကိုပဲအညစ်အကြေးကိုပဲအရင်တန်ရှင်းအောင်ကြိုးစားကြတယ်နောက်အချိန်တော်တော်များများမှန်ရှေ့ရောက်နေတယ်ဘာလို့လဲရုပ်ပိုင်းဆိုင်ရာအညစ်အကြေးရှိသလားစစ်ဆေးတယ်ရှိရင်တန်ရှင်းပြင်မယ်ပို့ပြီးတော့တင့်နေအောင်တက်ရအောင်ကြိုးစားကြတယ်ဟုတ်လားစိတ်ပိုင်းဆိုင်ရာအညစ်အကြေးကိုကြတော့အဲ့ဒါလိုရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုစေချောတုတ်တင်တဲ့လောက်ဝါယံမစိုက်ကြတာသိပြီးတော့မရှိဘူးနော်တစုံတယောက်ကဟေးမိမျက်နှာပေါ်မှာအိုမဲတွေနဲ့ဘာတွေပေးနေလဲညာတွေပေးနေလဲအော်ဟုတ်လားလူကြားထဲမှာဒါကြီးနဲ့တော့သူမသွားဘူးဟုတ်လားဒါပေမဲ့လို့စိတ်ပိုင်းဆိုင်ရာအညစ်အကြေးတူးလို့တန်းလန်းနေတကယ်တော့ဥရှင်တို့တွေလူကြားထဲမှာနေတော့နေနေတာပဲအဲ့ဒါကလည်းပဲဟုတ်လားအတူတူနဲ့အနုနုဆိုတော့သိပ်ပြီးတော့လဲရှေ့ရကောမသိတာလဲပါမှာပေါ့လေဟုတ်လားသူကလည်းပဲစိတ်ပိုင်းဆိုင်ရာအညစ်အကြေးအပြည့်ကိုကလည်းပဲစိတ်ပိုင်းဆိုင်ရာအညစ်အကြေးအပြည့်ဆိုတော့သိပ်ပြီးတော့ထူးတယ်လို့စိတ်ထဲမှာမခံစားရဘူး
Tapi melu, dekesian aji mesolusi. Si anje aji keno mujari, ariya turawan ini, nain sa aji mesu ya. Dekar maru ya ujenu ya putu jen tadawari. Si bensa ya anje aji abiwa si ni dekru jau. Dah sese ya suraguro. No, tapi dia, oh demi ini ne, jungji je tahu, nale tahu lo melu gula, lo le. Dah jau di mana turawan. ชาวบ้านเสียอันยี่จีก็ลิลิวชิวบีร์ชาวบ้านเสียอันยี่จีก็พยองเสียงเสียงจอยไม่ไอ้ที่มาบ้านเสียบีร์บีร์เลยชัวร์ชาวบ้านเสียเอ้ยชาวบ้านเสียอันยี่จีที่เขาเก่งวิชุลุสีเอ้ยสิ่งที่ให้ในมือเลี้ยงตันโตเลยชาวบ้านเสียอันยี่จีก็ที่เขาเก่งเอาลงในมือชุลุสีเอ้ยปุ่ดีกายอบีปุ่ดีโตเลยชาวขานาโกจีปุ่นีวาโตเลยเว้ย บุตรข้านาคุจีเป็นพี่บ้านตัวเล็กเอร่าปูโซได้เด็ดเอร่าที่เส้นยันตัวเอาล่ะสิบวันเสียอันยี่จีเข้มเอชวยยุบวันเสียอันยี่จีตุลุดันละเนี่ยเอาล่ะปุ่นนี่เด็กข้านาคุจีเป็นพี่ตัวเล็กไปเลยรู้ปูโซได้เด็ดมีมีอะไรรู้ปัจจุบันโลกาจีมาปูโซได้เด็ดเนี่ยมาเนาะมีมีอะไรส่งจีเจ้าปูโซก็ข้านาคุจีปูกูฮับจูเลลุไม่เนี่ยมีอะไรส่งพี่อะไรเอาล่ะ เยสวาพยาบาลูบุโจคันได้ตัวเรามาจีเจตุมีมีส่งพิยาเลยส่วนเยสวาพยาเยสิเดมาสิบันเสียอันยี่จีดีกินเสียงตรงอัตตันเสียงตรงพิโลเวยานาสิมยามยามาเลเวสิบันเสียอันยี่จีเกี่ยมาเลยมาเกี่ยมมุมหาวบาลูบาโดดามัวมาไม่ใช่กูตัวตัวเลเวตัวกาวาดนาเจนีเดฮู้ละวาดนาลีเจนีเด เมื่อสวาพยาเจอเราสิบันเสียอันยี่จีกูตั้งเสียงเสียจวบจีเดนี่มาไอ้รีวาดนาดาวเมจามูลงวัดตั้งเสียงบีรบกรีพิวเซนเองบ่ถ้าจำเมื่อสวาพยาดีมีเมื่อสมเชิดเดือดเจ้าบูโจทูโกขันไอเดียเอาล่ะถ้าจำเป็นต้องบังตัวกันดูชาวบ้านเสียอันยี่จีกูลิลิวชูเย่สิบันเสียอันยี่จีกูพิวเซนเองสิจวยามีสิบันเสียอันยี่จีตึกเก็บกิมบีสุลุสีเอง ชาวบ้านเสียอันยี่จีสิบปีแล้วปกป้องในวันตัวเลยเว่ยไอ้ที่บอกกูปูโซรากูขันอยู่ได้ดีเด้อดีเนี่ยมาชาวบ้านเสียอันยี่จีลงวัดตั้งเสียงชูเสียงเลยยานาเสียงยามยาสุราวนาทาวาโอ้โหล่ะไอ้ไอ้ที่เสียงกูมันยอมมาในเดียดออกมาเด็กอาตมาเราอุจินุตุด้วยลงจันทร์เนี่ยลงดาวมาลงมาอจิตเนี่ยเทนามยานาสีเด้อชาวบ้านเสียอันยี่จีกูรู้นอกจากนั้นเนี่ยตั้งเสียงเอาสิจวบหลุดเลยเฮ้ยล่ะ แต่บีโร่อายุสั้นลงจีดันลงยังเนาะมะกอมุบสุลูรังก็ลบว่ายันจีลาเร่วิตมะเสงวยาวตัวเองมะกอมเนาะโตตาอายันจีลาเร่เบียวลายันสีโตเร่เมียนลายันสีโตเร่จ้าลายันสีโตเร่เนเนลีเบียวราวมะขันนายมุท้าส่วนเนี่ยมะกอมเนาะเฮียละถ้าจำเป็นต้องบังตัวกันดูทีนี้ยามาเสียงเจี๊ยโกเสียจวบจูดาเรเนียมาโอ้ดีตนาเรามาลาเร่ด้วยวงด้วยนิลิตคุสีเรียบะเนาะ อะไรอุจินโดดังโหดอะไรสิเดมันจีไรบ้าองค์ส่วนอะไรเดียร์เลยอุจินโดดอดบ่จ่าเลยเอาล่ะอะไรมาบ้าบ่จ่าทั้งส่วนกูยังยี่จีกูตั้งเสียงจูดาเรนี่ยามาเส้นนั้นเดียร์ไหมโอ้ตุ้มยาลบว่าจีโลสีตุ้มยาโดดาจีโลสีตุ้มยามานาเรจีตุ้มยามาฮอบผู้สุโลสีงามใจผู้เอาล่ะ ลบาร์เรก้าลูดาร์เรปูนี่เลยโดดาร์เรก้าพิจารณาเรปูนี่เลยส่วนเด็กอาตมาเราอุจินุตุติตบจ่าละตบมันจ่าวูดาโดโดมาหูเดลูเว่เตเรบจัวยมูนี่บ่มันนิดเดียวเฮ้ยล่ะไอ้เอ็ดลูสโลชีงาลบาร์จีเมงาโดดาร์จีเมสโลชีเลยเว่ตุ้มยังงาโก้นิดเดียวมามาหูผู้ถ้าตบว่าว่าเว่เฮ้ยล่ะตุ้มยังลบาร์โดดาร์จีบีโรตุ้มยังสิบเป็นเสียงยี่จีเรอลบาร์จีเดนจูสูนี่เลยส่วนเองกูมันนิดเดียวผู้ส่วนเองกูลบาร์โดดาร์จีบีโร กูมาหอบผู้ส่วนเลยเว้ยตุ้มยังกูโก้นี่แต่จำมาหอบถ้าจำมือลงงามไม่ใจเด็ดอะไรทั้งหมดเดียวมีอยู่งัดดันดามาไม่ใช่เอางาจูซามีแค่ด่ากันลูเรก้าตุ้มยังดันดามาใช่ยังนะไม่ใจด่ากูดันดานาใช่ด่าจ้าเราตีบีโร่ตีมาทามีอยู่เฮ้ยล่ะเด็กๆทั้งงั้นกูไม่ใจด่าจีกูดันดามาใช่ผู้ส่วนตัวเขามากูว่าไม่ใจด่าไม่ใจด่ากูดันดามาใช่เนี่ยแหละแล้วตีมาทามได้หมดละตีทามได้เนี่ย ตุ้มยันตันดามาสีโรอับเจ็บปอนะกูตันดามาสีโรอับเจ็บมันตีบีโรตรีมาทามีอยู่ถ้าจำเป็นต้องบังตัวกันดูเด็กเอลูดาสิอันยี่จีโกนะเดี๋ยวยงเดี๋ยวยงตั้งเสียงลงในเมื่อส่วนยันตอมาโนโลกาจีมาตัวมีมีเดอันนี้ท่านเนี่ยจีบอยู่สิบอยู่สี่เดอเส้นกูไม่อยากไปกูละยามีถ้าจำเป็นยังสิตัวเราเนี่ยก็สิบันเสียอันยี่จีดาเด็กเก่งเมื่อสุลุสีเอริปโกกูปุ่นเนี่ยตัวเลเว
ပူဇော်တာကိုခံလိုက်တယ်လို့ပြောတာဟုတ်ရလားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီနေ့မှာဦးရှင်တို့နှစ်ချက်ပြောလိုက်တယ်နော်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာယောဂရေရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအညစ်အကြေးရေနှစ်မျိုးပြောတယ်ဟုတ်လားရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာယောဂတွေထဲမှာလည်းပဲရုပ်ပိုင်းဆိုင်ရာယောဂတွေစိတ်ပိုင်းဆိုင်ရာယောဂကပူပြီးတော့အ
Anh chị gì thà lên bù bì rồi đi cả cha đấy cái u sai tên đẹp trong sinh ông sinh cho tên đấy ấy là lỗ để cả mà đâu chỉ được rồi nà lại bì ra nằm mà ấy thì sinh bánh sinh nhà yoga biểu kiện ông bé sinh này cô ta mà lên nó sinh bánh sinh nhà anh chị gì của trong sinh ông tan sinh ông bé gì nên sinh cho mà lên con giống sinh con giống gì cả đâu tự biết thằng đấy à vậy nó tự biết thằng đấy à số ra cả bây giờ con tự ra con đồ alo cha bố bà đấy No, kaya nubatana tadi bita, wirana nubatana tadi bita, saida nubatana tadi bita, dhamma nubatana tadi bita, lo tadi bita dia liva mishivula, si de. Yuk kaya di nepata biro, ma dain ti mien nale on chusa atu dago da kaya nubatana tadi bita lo kho vare. Hola, when li twa li go ti me, no when I twa dain ti on chusa me, when li twa li ti de the body go ti on chusa me suye, ta vale, kaya nubatana tadi bita. Hoya la. Thì nó bị đâu cho nó tòa giá thành lên ý địa của lý vang của nó biết này để nề tha đánh mà đánh tị ông chú ra ở thôi như vậy đã cai anh được bát na tự đi biết thế hay là thì nó bị đâu cho nó đi gì em muốn làm gì đi nó ý nghĩ của để tham gia để cho để số để sa để tàu để quay để sa để để chi để tham gia chi để xịt để nấu sâu để nó đi đi gì em muốn làm gì của nó tham gia nhập ba ba lô sa ở đâu nào bộ đại lý này của đế dị thì các mà được như nó tị ông chết đánh tị tị này ông chưa ra hiện đạo vào đấy kaya nubatana tri vị thà hồi nãy hiện nó bị đâu như nó thì mình đi cả ra bất đi cù là mình đi cả ra luôn rồi đấy cái nào cũng như mình đến để đấy thà nó sao mình muốn như chết đi là đi tòa ấy sao chỉ là tôn thần nó có thà cô mà đánh tị ông chưa ra rồi giờ bao giờ ai chết lâu nay cô nó ấy chỉ là ở quan nếp phải bảo đấy ấy chỉ ở đó phải có sushi bì đó, ấy thì ấy chỉ thế cô, sao nó béo nó bê rồi, nó nó zva rồi, ở công lúc sống thế nào đấy, bì đó ấy ấy chỉ của bà nếp nhà bì đó xí thà đấy bộ, ở đó cũng nhớ gì em nhớ gì để lưu điều qua, bà xí thà để chú của phía bì đó, ấy thì ấy chỉ để lần này bì đó, nó đã gặp rồi sao mẹ, đã gặp rồi zva mẹ, đã gặp rồi béo mẹ, đã gặp rồi nam mẹ, đã gặp rồi bê bê luôn, ở thế gì tí ông, tu chỉ được luôn. Đi khán nào cũng chịu đó, ai chịu được vậy? Thì các mà đâu có chịu được vậy? Nhân lên nên phê bị đó, nhân nhất sinh này chỉ à mày bỏ. Đa cả đó sanh mày mày, bốc cốt tát đầu vào cha mày mà mà hậu, hậu là. Đa cả đó mui nhân mày, bốc cốt tát đầu vào cha mày mà mà hậu, hậu là. Ở đâu về? Chỉ đi lên đi toa ở gì ở ta ở chỗ ở chỗ chỗ lên trên đi ở nhiều nơi lâu ở đây ở miền ở phía sau. U ma u đây ở xa đây ở xa họ ông nào tí giờ tới lấy bì đuôi chuối xì gan miếng gì xì gì để đuôi nợ xì chén nghe lục. Nó tốn được nhiều nhiều thì các mà đâu có khả năng mà nó sụp bùng này là đi điểm siêu là chỉ để ở đây thì của cô lâu xây xây mà nhà này khoe nhà xây phía bì đó thì đây mà bố cô ta đoán số ra mà siêu ngã số ra mà siêu giàu cha số ra mà siêu mấy má số ra mà siêu mà đến đây là tao bỏ đi ta này chỉ để lúc mà anh đây cái đấy mà mà như là sĩ cũ như là được không mà bảo nó thì ở đây lúc mà anh đang tiền ở đây bà không rồi cái anh lúc bắt đầu na tự đi biết cha hiểu là ở đây này ujino được sinh ra bì rồi, thì yêu cái gì ago, nó bù ra thà bò, ăn ra thà bò, mặc ra thà bò, cho ra thà bò, sao xí thế? Bởi vì amo đi thà bò, cho đặc chi lê vay thà bò thà bò vay ago, tí ông miếng ông khăn chú ra ăn thua đấy, lũ chú ra ăn thua đấy khăm mà bốc cốt thà bò xuống đấy, anh miếng béo bì rồi, ao bù mu em mu xí đấy, má mu béo mu xí đấy, đông cả mu lô xá mu xí đấy, thì đặt thà bò đi về xí đấy, lũ anh miếng su xá là ông chú ra nhà đấy bò, u bà má ujino, họ nói thà bì rồi, mấy thà yong này lũ ha, đi nói họ ta lại đấy. Tak biru ada aku, jigo ni bari kua, no ada di cha, ayu di cha lup biru, ayu boleh pung lagi de, ada di boleh pung lagi de. Kalau ada pung biru, langsung langgar, langgar gua macam biru jauh ni, meja bungji, siapa? So tu kan, noah sura amian tu ma, mesiru, tu siapa si ni dia baru, meja hari bersih de. Hula, kalau beri kan aku jigo dekat, malu ujian diri, niye ne kau jangan siap siap biru, daga pule ide tabo, daga ro marip cior tabo. Dagaro tongkan lusia le tabolu, dada bawa lidi gu tu kujen nale onya ne sijib biro cide. Ena lebe kaya nubatana tribitame, kaya nubatana tribitanya lebe ga alon cire no,
ี่ยนับไปเราเช่นนู้นนวันที่วิธีกายปะวาเดี๋ยวยังงงว่าลองก่อนดีกว่ากูเส้นนั้นไปรู้กูขนาดกูเนี่ยนั่งเส้นไปรู้เส้นนั้นละเส้นยันละแล้วก็กูไปดองสิเลยกูเช่นนู้นเตะเบียวอะไรเส้นวันจันทร์จะก้าวไหนไปแล้วที่ขนาดกูยี่เตะไปแล้วมาบ้ามาไม่ยุบเช่นแม่เนี่ยที่ไหนท่าบาลีเสพเสียละมาเลยสระยี่เกิดอะไรกูเลยมาปูเนี่ยบ้ามาไม่ลงเนี่ยเตะไปยังที่ไหนเปียท่าไหนสิกูเลยเนี่ยบ่อับเชล่าว่าเรายาวล่ะไหมเอาล่ะปีนี้อันยูเมรีกว่าดีสวยล่ะไหมปีนี้จีจีเรียปอกกล้วยบีร้องทั่วล่ะไหมเอาล่ะปีนี้เราขนาดกูเรียกชีเรปุริมวันที่มันก็ชีเรปุริมวันเนี่ยสาธยาชีเรของเนี่ยลาบีร้องสาจาตาวจ้าไหมยูเวจ้าไหมเอาล่ะไอ้ที่ยูกาเลสาวัยนั่นตัวดีวันเรื่องชีเมจอดีวันเนี่ยตัวเองไหมปอนั่นดอไอ้ที่จอดีวันเล็บจัดทั่วบีร้องยูเรก็หูดูดีดูยาวด้วยไหมปีนี้นั่นดอมูรันลีดันเนี่ยไอ้ที่ยูเรก็พุยบีร้องเราต้องตั้งนั่นเช่นเช่นพี่เลยเหรอล่ะนอกจากอันนี้อยู่เรื่อยๆก็จะห้องบีโร่ห้องนอนบีโร่นอกจากแบบนั้นสวยบีโร่นอกจากมีมูลเนี่ยโยบีโร่ที่เราเนี่ยมีจีพีต่อมาขณะกูยี่เตบีเรนน้ำมาเส้นเส้นเปียงเล่ตัวเลยทั้งพวกมีสวาปยากูเส้นเราไปช้าบีโร่เลยนวัดติวที่กายปะวะเลยเดี๋ยงกงอ่ะลองเขามีอ่ะบ่เอานะกูไปรู้เส้นนั้นมาเลยชัวร์เอี่ยวันธรรมเอี่ยวันบาวีเอี่ยวันนัดดีโตมาขนาดกูยี่ห้อดีที่บ่ชีเลยดีที่บ่กูเป็นลมมาเป็นลมไหนบ่เป็นลมมาลมยาวลมไม่ยาวบ่เฮ้ยล่ะถ้ากูเส้นละเส้นยังไม่สูงสิเอานั่นเลยกายานุปัตนาตรีพิธามะสูดงโยกันเนี่ยสูดงอันนี้จีกูพยองเส้นตั้งเส้นอ่างพยองกินอ่างกูจะเรียนนี่เสียจอเรียนนี่กูด่าสาบอยู่เนี่ยเนาะเฮ้ยถ้ากูจะเรียนตรีพิธามะเดี๋ยวเลยบาร์เองก็กายานุปัตนาตรีพิธามะสลีมอยู่ดอมยาสวาเปียบังชาบิดาเด็กเจเจเปียมยาหัวถ้าเลยถ้าอุจันโอเลเวอีดีทริปชนะตัวจีโก้เดจางดีดอลลังสุบิดองานยาหัวถ้าได้สิเลยเอาล่ะถ้าบารอดีมารอเจนจูเปียบอยู่ไหมเนาะเอ็นเอาบิดาอุจันโอขันสันเจวุรนารีเนปัตเตบิดาฉันนาราเวพิพิสิญาราเวพิพิฉันนาราสิญาราเมตินชาเรอุบิขาวุรนาเวพิพิปอีวุรนาตุมยูกาเลเวกามกุณเนปัตเตเดตุขาตุขาอุบิขาเวพิพิเดียดมาเนปัตเตเดตุขะทุกขะอุปิขะเวพิพิเฮาล่ะเบลูขันธ์5เจ็ดမျိုးကိုမစုတတိပဋ္ဌာန်3မှာတော့မြတ်စွာဘုရားကဝေဒနာကို6မျိုးပိုင်းခြားပြီးတော့ဟောတယ်เนาะအေးအဲ့ဒီဝေဒနာတရားတွေဖြစ်တိုင်းဖြစ်တိုင်းဒါဝေဒနာမျှပဲလို့သိအောင်ကြိုးစားရမယ်ဟုတ်လားပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးဒါခံစားမှုမျှပဲဒါကိုသိအောင်ကြိုးစားရမယ်ခုနောက်တော့ဥရှင်တို့ယုတ်ကာယတွေကိုလည်းပဲယုတ်ကာယမျှပဲလို့သိအောင်မြင်အောင်ကြိုးစားအထောက်ရမယ်အဲ့လိုဆိုရင် तू ကပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်ပြောက်တယ်ပေါ့ပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်ပြောက်ရုံနဲ့မကဘဲနဲ့เนาะဓာရဲ့အပေါ်မှာဆွဲလန်းတဲ့သဘောမက်မောတဲ့သဘောတွေ့တာတဲ့သဘောကင်းပြီးတော့တတိတွေညံနေတာပို့ပြီးတော့တွတ်တက်လာခြင်းရဲ့အကြောင်းဖြစ်တယ်အဆွဲလန်းကင်းခြင်းရဲ့အကြောင်းဖြစ်တယ်ဉာဏ်ပညာတွေမှန်မှန်ကန်ကန်သိခြင်းရဲ့အကြောင်းဖြစ်တယ်လောဘဒေါသကင်းကွာခြင်းရဲ့အကြောင်းတရားဖြစ်တယ်အလွန်မှငြိမ်ငြိမ်ချမ်းချမ်းနေနိုင်ခြင်းရဲ့အကြောင်းတရားဖြစ်တယ်ဟုတ်ရလားကိုဝေဒနာကိုလည်းပဲအဲ့ဒီနေ့အတိုင်းကြိုးစားရမယ်။ဘာမှကိုယ့်ရဲ့ဖြည့်ဆွတ်ချက်တွေနှုတ်ပယ်ချက်တွေမပါဘဲနဲ့လှုပ်ဆက်တွေမပါဘဲနဲ့အရှိကိုအရှိအတိုင်းလေးမြင်အောင်သိအောင်ကြိုးစားရမယ်။ဟုတ်လား။အဲ့ဒါကိုပါခေါ်တော့ဝေဒနာနုပတ္တနာတတိပဋ္ဌာန်။နောက်ပြီးတော့စိတ်တွေကိုသူ့အစ်စ်နဲ့သူမြင်အောင်သိအောင်ကြိုးစားရမယ်။ဟုတ်လား။ဒါကတော့တတ်မှတ်ခြင်းနဲ့တကွာဖြစ်တဲ့စိတ်ဒါကတော့တတ်မှတ်ခြင်းကင်းတဲ့စိတ်ဒါကတော့ပြင်းမှားခြင်းနဲ့တကွာဖြစ်တဲ့စိတ်ဒါကတော့ပြင်းမှားခြင်းကင်းတဲ့စိတ်ဒါကတော့တွေ့ဝေခြင်းနဲ့တကွာဖြစ်တဲ့စိတ်ဒါကတော့တွေ့ဝေမှုမရှိတဲ့စိတ်ဒါကတော့ပြန့်လွင့်မှုတွေနဲ့တကွာဖြစ်တဲ့စိတ်ဒါကတော့တည်ငြိမ်မှုရှိတဲ့စိတ်ဟုတ်လားအေးဒါကတော့ဟိုအစင်အတန်းနှိမ့်တဲ့စိတ်ဒါကတော့အစင်အတန်းမြင့်တဲ့စိတ်ဒါကမညစ်တဲ့စိတ်ဒါကဖြူစင်တဲ့စိတ်အရှက်ရှိတဲ့ဖြင့်စိတ်တွေနဲ့ပတ်သက်ပြီးတော့ဒကာဓမ္မတို့ဦးချင်းတို့တွေအမှန်တိုင်းသိအောင်ဖြစ်နေတဲ့အတိုင်းတတိဦးစီးပြီးတော့စူးစမ်းအထုတ်မယ်ဆိုလို့ရှိရင်အဲ့ဒါပါခေါ်မလို့စိတ်တန်ဥပဒနာတတိဝိထံနောက်ပြီးတော့ဦးဇင်းတို့ဓမ္မသဘာဝတွေနဲ့ပတ်သက်ပြီးတော့အသေးစိတ်သိမြင်နားလည်အောင်ကြိုးစားမယ်ဆိုရင်တော့ဓမ္မနုပတ္တနာသတိပဋ္ဌာန်ပေါ့ဓမ္မနုပတ္တနာသတိပဋ္ဌာန်ကျတော့နေဘယ်ကကျေလုံးလို့ဦးဇင်းတို့အသေးစိတ်မပြောတော့ပါဘူးဟုတ်လားအဲ့တော့ဦးဇင်းတို့အနှစ်ချုပ်ပြောရရင်သတိပဋ္ဌာန်တရားဆိုတာကကုခန္ဓာမှာဖြစ်နေတဲ့ရုပ်သဘာဝနာမ်သဘာဝလို့ဆိုတဲ့သဘာဝတရားမျိုးစုံတို့ကိုဖြစ်တိုင်းဖြစ်တိုင်းသိမြင်အောင်ကြိုးစားတာတဲ့တဲ့ပြောရရင်အာတံဘီတံပဇံတော့တတိမာတဲ့ကိုယ့်ဘက်ကအရင်အနည်းသုံးမျိုးရှိရမယ်အဲ့ဒါကဘာလို့ဆိုတော့ငါကြိုးစားမယ်အားထုတ်မယ်မရမချင်းကြိုးစားမယ်ပြင်းပြင်းထန်ထန်အားထုတ်မယ်ဆိုတဲ့ဝရိယရှိရမယ်ဟုတ်လားတယုံတယုံနဲ့မလျှော်ဘူးပေါ့
ပြီးတော့ဥစဉ်တို့အတိဉာဏ်ပညာလည်းရှိရမယ်ပြီးတော့တတိလည်းရှိရမယ်အရေးအကြီးဆုံးကတော့တတိပဲဒါကြောင့်မို့လို့တတိပဋ္ဌာန်တတိအဓိကကြရဲဆိုတဲ့အတိပဲတတိဥရှိပြီးတော့အမှန်တိုင်းတည်အောင်ကြိုးစားလာတတိရေဝရိယရေပညာရေနောက်ဒါကြောင့်ဥစဉ်တို့ရှိလူကြီးတွေပြောတဲ့စကားအလွန်တန်ဖို့ရှိတယ်ဟဲ့တတိဝရိယလေးနဲ့နေဒါကနိဗ္ဗာန်တိုင်အောင်နိဗ္ဗာန်တိုင်ရောက်ခရီးပေါ့နိုင်တယ်တတိဝရိယန
ဒီပြင်းနေရာသာကြိုးစားအထောက်တာတံပတ်ပဒံထိုက်တဲ့တကယ်ကောင်းမြတ်တဲ့ဝရိယဆိုတာကရှားတယ်ဝရိယဆိုတာကနော်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေကိုပယ်ရှားနိုင်အောင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေနဲ့မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တရားတွေတုတ်တက်ခိုင်မြဲသွားအောင်ဆိုတဲ့ဒီရွေချင်းတဲ့ကြိ
ဘလို့မှမဖြစ်နိုင်ဘူးဒါကြောင့်မို့လို့ကိုယ့်ဘက်ကတတိယဝရိယရဲ့ဉာဏ်ပညာရဲ့ဒီတရား၃မျိုးလက်ကင်ထမ်းပြီးတော့ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတိုင်းကိုဖြစ်နေတဲ့အတိုင်းအမှန်တိုင်းသိအောင်ကြိုးစားအထုတ်မယ်ဣရိယာပုမရွေဘူးနေရာမရွေဘူးအနေအထားမရွေဘူးအချိန်လည်းမရွေဘူးတတိယတဲ့အချိန်မှာတတိယတဲ့အချိန်တင်ငါ့အတွက်တရားအထုတ်တဲ့အချိန်ငါ့အတွက်ခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိအောင်ကြိုးစားအထုတ်တဲ့အချိန်လို့သဘောပေါက်ပြီးတော့တတိယတိုင်းကြိုးစားမယ်ဘယ်အချိန်ကြမှလို့ကန့်သက်ချက်မရှိဘူးဘယ်နေရာလေးမှမလို့ကန့်သက်ချက်မရှိဘူးဘယ်လိုအနေအထားလို့လည်းပဲကန့်သက်ချက်မရှိဘူးအလွန်တရာမှကျေပြန့်တယ်လွတ်လပ်တယ်ကြိုက်တဲ့အချိန်မှလုံးလို့ရတယ်ကိုကကျွမ်းကျင်ဖို့တော့လိုတာပေါ့နော်ဒီနေရာမှာဦးရှင်တို့ဒီဘာဝနာတရားနဲ့ပတ်သက်ပြီးတော့အကျင့်ဆိုပြီးတော့စကလုံးလေးလူတွေမသုံးကြဘူးလားအကျင့်နဲ့အကျင့်ဆိုတဲ့အတိုင်းသူကကျင့်မှဒီအကျင့်ကလိမ္မာကျွမ်းကျင်လာတာဟုတ်လားမကျင့်ရင်သူကမရဘူးအကျင့်ဆိုတာဘာပြောတုံးဒီလိုကအကျင့်ကောင်းတယ်ဒီလိုကအကျင့်မကောင်းဘူးအကျင့်ဆိုတာဘာပြောတုံးအကျင့်ဆိုတာအမှန်ကတော့အလေးအကျင့်နော်ကျင့်ဖန်များစွာစ조사အထုတ်တယ်ဆိုရင်ကောင်းတာလည်းပဲအလေးအကျင့်ဖြစ်သွားတယ်မကောင်းတာလည်းပဲအလေးအကျင့်ဖြစ်သွားတယ်အခုကောင်းတဲ့အကျင့်ဆိုတာကဒီသတိပဋ္ဌာန်ဒေသနာတော်နဲ့အညီကျင့်သုံးတဲ့အကျင့်ကိုပြောတာဆိုလိုတာကဖြစ်တိုင်းဖြစ်တိုင်းသတိဦးစီးပြီးတော့တိတိနေတဲ့အလေးအကျင့်လေးကို조사ပြီးတော့ကျင့်သုံးရမယ်အဲ့ဒီအလေးအကျင့်များလာလို့ရှိရင်ကိုယ်ဘာဖြစ်လာလဲအကျင့်ကောင်းလာမယ်ပေါ့ဟုတ်လားအကျင့်ကောင်းပြီဆိုရင်တော့ဒါအကုံကောင်းပြီလို့ပြောလို့ရတယ်ဟုတ်ရဲ့လားဒါကြောင့်ပြည့်တဲ့ပေါင်းသူတော်ပေါင်းတို့အကောင်းဆုံးဆေးဆိုတာဘာလဲလို့မေးရင်ဒီသတိပဋ္ဌာန်ပဲအကောင်းဆုံးရည်ဆိုတာလည်းဘာလဲလို့မေးရင်ဒီသတိပဋ္ဌာန်ပဲဘာကြောင့်လဲဆိုတော့အဆိုးဝါးဆုံးယောဂါလို့ဆိုတဲ့စိတ်ယောဂါကိုပျောက်ကင်းစေလို့ဟုတ်လားဘာကြောင့်လဲဆိုတော့အဆိုးဝါးဆုံးအညစ်အကြေးလို့ဆိုတဲ့စိတ်အညစ်အကြေးကိုနှံ့ရှင်းသွန်းစေလို့ဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကိုတော်တိုင်ဒီသတိပဋ္ဌာန်တုတ်ကိုမဟောသေးခင်မှာသတိပဋ္ဌာန်တရားကိုအားထုတ်မယ်ဆိုလို့ရှိရင်အကျိုးတရား9မျိုးရနိုင်တယ်ဆိုပြီးတော့အကျိုးကျေးဇူးကိုအရင်ပြောတယ်။နော်အမှန်ကန်ချက်နဲ့ဟောတာနော်မြတ်စွာဘုရားကအေးအဲ့ဒီအကျိုးကျေးဇူး9မျိုးကိုဒကာဓမ္မတို့ဦးကြီးတို့တွေနော်အမြဲတမ်းနှလုံးသွင်းနေတယ်။ဘာဖြစ်လို့နှလုံးသွင်းနေလဲဆိုတော့နှလုံးသွင်းပြီလို့ရှိရင်သတိပဋ္ဌာန်တရားကိုအားထုတ်ခြင်းစိတ်ပို့ပြီးတော့ပြင်းထန်လာမယ်။အဲ့ဒါဆိုရင်အထုတ်ခြင်းစိတ်ပြင်းထန်လာသလောက်အထုတ်ဖြစ်သွားမယ်ပေါ့ဒါကြောင့်မြတ်စွာဘုရားကကိုရောမြတ်ရဲ့ဒေသနာတော်ကိုမဟောသေးခင်မှာအကျိုးကျေးဇူးကိုအရင်ပြောပြတယ်နောက်ကပလာရောင်းတဲ့ပုဂ္ဂိုလ်ကသူ့ရဲ့ကပလာအထည်ဟာဘလို့နူးညံ့ပါတယ်ဘလို့အယောင်သွေးကောင်းပါတယ်နော်ဘလို့အဆင့်ရှိပါတယ်ဆိုတာကိုသူကကြေညာတယ်ပေါ့နော်ဓမ္မသာလင်စိတ်ဝင်စားမယ်ပေါ့ဟုတ်လားအဲ့လိုပဲတတိပဋ္ဌာန်ဒေသနာဒီဟူသောကပလာကိုရောင်းချတော်မူမဲ့မြတ်စွာဘုရားကလည်းကိုရောမြတ်ရဲ့တတိပဋ္ဌာန်ဒေသနာသည်ဘလောက်ထိအစွမ်းတတိကြီးမားတယ်ဘလောက်ထိကောင်းကျိုးချမ်းသာကိုရနိုင်စွမ်းရှိတယ်ဆိုတာကိုအရင်ပြောပြတယ်ပေါ့အဲ့ဒါကိုပေးသက်ပေါင်းသူတော်ကောင်းတို့မကြာခဏနှလုံးသွင်းရမယ်ဟုတ်လားအဲ့ဒါကိုဦးဇင်းတို့ဆက်ပြီးတော့ပြောမယ်နော်အေးတတိပဋ္ဌာန်တရားကိုပွားများရင်ရရှိနိုင်တဲ့အကျိုးကျေးဇူးများဧကာယနောယံဘိကဝေမဂောတတဏံဝိတုဒ္ဓိယသောကံပရိဒေဝနံတမဋိကမာယဒုက္ခဒေါမနတဏံအထင်ကမာယညာယတာဓိကမာယနိဗ္ဗာနတသစ္စိကိရိယာယယရိတံစတ္တာရောတတိပဋ္ဌာနာယံတို့တဲ့တတိပဋ္ဌာန်တရား၄ပါးဆိုတာလောကကြီးမှာရှိတယ်တဲ့ဒါခုနတုန်းကဥစဉ်တို့အချင်းချုပ်ပြောခဲ့ပြီနော်အဲ့ဒီတတိပဋ္ဌာန်တရား၄ပါးဆိုတဲ့အဲ့ဒီလမ်းဟာဧကာယနတဲ့တကြောင်လဲသောလမ်းဖြစ်တယ်တဲ့ဘဲကိုရောက်စီတတ်တဲ့တချောင်းတဲ့တော့လမ်းလဲဆိုတော့နိဗ္ဗာန်ချမ်းသာကိုရစီတတ်တဲ့ရောက်စီတတ်တဲ့တချောင်းတဲ့တော့လမ်းအဲ့ဒီမှာတချောင်းတဲ့တော့လမ်းဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအသေးစိတ်ခုနှစ်ချက်ဟောတယ်
ပထမရရှိမဲ့အကျိုးကျေးဇူးကဘာလဲဆိုတော့တတ္တနာဝိတုဒ္ဓိယတတ္တဝရရဲ့တဏ္ဍာမှာအထူးထူးပြပြဖြစ်နေတဲ့အထူးထူးပြပြသောစိတ်ရဲ့အညစ်အကြေးလို့ဆိုရတဲ့ဒီကိလေသာတရားတွေကိုလုံးဝတန့်ရှင်းဖြူရှင်သွားစေဖို့အတွက်ဒါတကြောင်ဒီသောနိလန်ဖြစ်တယ်တဲ့ဆိုလိုတာကယခုနကဒေသနာတွေနဲ့ဆက်ဆက်ပြီးတော့နားလည်ရမယ်နော်အစိုးဆုံးသောယောဂါလို့ဆိုတဲ့စိတ်ယောဂါကိုပျောက်ကင်းသွားစေမဲ့တကြောင်ဒီသောနိလန်တနည်းအားဖြင့်တစ်ခုတည်းသောဆေးပေါ့ဟုတ်ရလားအေးစိတ်ရဲ့အညစ်အကြေးကိုတကယ်တန့်ရှင်းတန်ရှင်းဖြူစင်အောင်လျှော့ဖွင့်နိုင်မဲ့တခုတည်းသောရေအဲ့ဒါဘာလဲဆိုတော့သတိပဋ္ဌာန်တရားသတိပဋ္ဌာန်တရားကိုပွားများမယ်ဆိုလို့ရှိရင်စိတ်ထဲမှာလောဘဒေါသမောဟအဆက်ရှိတဲ့အညစ်အကြေးလောဘဒေါသမောဟအဆက်ရှိတဲ့ယောဂကြောက်ကင်းရရမယ်တန်ရှင်းခြင်းကိုဖြစ်စေမယ်ဒါကိုဒကာမတို့ဦးဇင်းတို့တွေလက်တွေ့ကြိုးစားအထောက်ကြည့်လို့သိနိုင်တယ်ဟုတ်လားဟိုဆိုလိုတာကတစင်ညာစကားလောက်နဲ့ကို့မှာရက်ထားစရာမလိုဘူးသာသူများပြောတာပဲငါလက်သိနိုင်တာမဟုတ်ဘူးဆိုတော့တရားမျိုးမဟုတ်ဘူးဟုတ်ရလားအဲ့တော့လက်တွေ့ပဲကြိုးစားကြည့်ဆိုကြပါစို့အာနာပါနဝင်လေထွက်လေထိတာလေးကိုသိပြီးတော့နေကြည့်ဒါအလွယ်ကူဆုံးနေကလေးဟုတ်လားအဲ့ဒီဝင်လေထွက်လေထိတာလေးကိုသိနေတဲ့အချိန်မှာဘာလောဘဒေါသမောဟမှာအဲ့ဒီအချိန်မှာမဖြစ်ဘူးဆိုတာအလွန်ထင်ရှားတယ်ဖြစ်ခွင့်ကိုမရှိဘူး तू ကထိတာကိုပဲ तू သိနေတယ် तू သိနေတဲ့အရာကလည်းတကယ်အမှန်တရားကို तू သိနေတယ်သိကူးရင်တွေကိုသိနေတာလဲမဟုတ်ဘူးပြီးရင်သူကဉာဏ်ပညာပိုးပြီးတော့ကြီးလာမယ်ကိလေသာကင်းယုံနေမှာကဘဉာဏ်ပညာပိုးပြီးတော့ကြီးမယ်နော်ဉာဏ်ပညာပိုးကြီးမယ်ဆိုတာကပြီးရင်ဦးဇင်းဆက်ပြီးတော့ပြောတဲ့အကျိုးကျေးဇူးတွေမှာပါသွားလိမ့်မယ်လုံးလုံးစေကတော့ဒကာဓမ္မတို့ဦးဇင်းတို့တွေဒီခန္ဓာမှာဖြစ်နေတဲ့တဘာဝတရားကိုဖြစ်နေတဲ့အတိုင်းတိနေတဲ့အချိန်တိုင်းမှာဘာလောဘဒေါသမောဟအပူဓာတ်အလောင်းဓာတ်မှာမဖြစ်ဘူးဆိုတာကတော့ထင်ရှားတယ်ဘာဖြစ်လို့လဲဆိုတော့哦ဒီသဘာဝတွေကိုသိရင်သိရင်ね哦ဒီသဘာဝတရားတွေဟာဖြစ်ပေါ်လာတယ်ပြီးရင်ပျက်စီးချုပ်ပြောင်းသွားတယ်နောက်ထပ်ဒလဇက်အစားထုတ်ပြီးတော့ဖြစ်ပြန်တယ်ပြီးရင်ပျက်စီးသွားတယ်ဒါကပြောနေတာကအလွန်နှေးတယ်သူတို့ရဲ့ဖြစ်စဉ်ကအလွန်မြန်တယ်ဘယ်လောက်ထိမြန်လဲဆိုလို့ရှိရင်တစ်စက္ကန့်ကိုဘယ်နှခါဖြစ်ပြီးတော့ဘယ်နှခါပြတ်သွားတယ်လို့ပြောလို့မရတော့အောင်မြန်တယ်ဆိုကြပါစို့လေဒီဆိုဘုရားကြီးပေးတဲ့ဥမာလေးဦးဇင်းကသဘောကျလုံးလို့အမြဲတမ်းထည့်ထည့်ပြောတယ်။ရွက်ရည်တစ်ထောင်လောက်ရှိတဲ့စာအုပ်ကြီးတုပ်အလွန်ထက်တဲ့တန်ချောင်းတစ်ချောင်းတင်ပြီးတော့ပေါ်ကဆယ်ပေါင်ဒုံနဲ့ထုချလိုက်မယ်။ဒိုင်းဆိုဟိုဘက်ဒီဘက်ပေါက်ထွက်သွားတယ်။အပေါ်ဆုံးရွက်ကနေအောက်ဆုံးရွက်ထိဒိုင်းဆိုပေါက်သွားတယ်။ဒိုင်းဆိုတဲ့အချိန်လေးဟာတစ်စက္ကန့်ရဲ့ဆယ်ပုံပုံလို့တစ်ပုံတောင်ရှိမှာမဟုတ်။အလွန်တူတောင်းတဲ့အချိန်လေးမှာအရွက်တစ်ထောင်ပေါက်သွားတယ်။ယုတ်တည်းကြည့်ရင်တော့ဒီအရွက်တထောင်ဒိုင်းဆိုပေါက်သွားတော့ဒပြိုင်တစ်ထဲပေါက်သွားတယ်လို့ထင်ရအောင်ဒါပေမဲ့ဒပြိုင်တစ်ထဲတစ်ခါတည်းပေါက်သွားတာမဟုတ်ဘူးတရွက်ပြီးမှတရွက်ပေါက်သွားတာပထမတရွက်ပေါက်တယ်ဟောပြီးရင်ဒုတိယအရွက်မပေါက်သေးခင်မှာပထမရွက်နဲ့ဒုတိယရွက်အကြားမှာဖြတ်သန်းနေတဲ့ကာလလေးရှိအောင်မယ်ဘာလို့ပထမရွက်နဲ့ဒုတိယရွက်ကြားမှာအာခါတာလေးအကြားလေးရှိတယ်မဟုတ်လားအဲ့ဒီအကြားကိုဖြတ်သန်းတဲ့ကာလသူ့သူတူတော့တူတူလေးပေါ့မရှိဘူးလားရှိတယ်ဒါညာနဲ့စဉ်းစားကြည့်ရင်သိနိုင်တယ်အဲ့ဒီမှာဒုတိယရွက်ပေါက်တယ်ပြီးရင်ဒုတိယရွက်နဲ့တတိယရွက်အကြားမှာရှိတဲ့အာကာသလေးကိုဖြတ်အောင်မယ်ပြီးရင်တတိယရွက်ကိုဆက်ဖောက်မယ်ပြောတာကအလွန်နှေးတယ်ဖြစ်သွားတာပြီးရင်ကြီးတယ်ဦးဇင်းကစဉ်းစားကြည့်မိတယ်ဩဆိုအဝေးကြီးရောက်သွားတယ်မြူမုံလေးတွေကိုသူဖြတ်တန်းသွားတယ်ဖြတ်တန်းသွားတဲ့အခါမှာပထမမြူမုံကိုဖြတ်တန်းပြီးမှဒုတိယမြူမုံကိုဖြတ်တန်းရတယ်မြူမုံတမုံကိုဖြတ်တန်းသွားတဲ့အချိန်ကာလဟာဘယ်လောက်ကြာမလို့ပြောလို့မဖြစ်ဘူးဟုတ်ရလားအေးဒါကြောင့်ပြည်သက်ပေါင်းသူတော်ကောင်းတို့ဒီယုတ်တည်နံနေဒီသဘာဝတရားတွေရဖြစ်ချင်းပြည့်ချင်းဆိုတာအလွန်မှလှင်မြန်နဲ့နှုံထားနဲ့ဖြစ်ပြီးပြည့်နေကြတဲ့သဘောအဲ့လောက်ကြီးအသေးစိတ်မတိအောင်တောင်မှသတိပဋ္ဌာန်ဒေသနာနည်းနဲ့အညီစူးစမ်းအထုတ်မယ်ဆိုလို့ရှိရင်ဩဖြစ်လာတယ်မရှိတော့ပြန်ဘူးနောက်ထပ်ဖြစ်လာပြန်တယ်မရှိတော့ပြန်ဘူးဟုတ်ကြလိုက်တယ်မရှိတော့ပြန်ဘူးတွေးလိုက်တယ်မရှိတော့ပြန်ဘူးတွေးမိတယ်မရှိတော့ပြန်ဘူးခံစားလိုက်တယ်မရှိတော့ပြန်ဘူးဟုတ်လားဖြစ်ဖြစ်လာပြီးတော့ပြစ်စည်းသွားတယ်၊ကွဲပြောက်သွားတယ်၊ချုပ်ပြောက်သွားတယ်၊ဟုတ်တော်ကအဘာဝါတော့ဖြစ်ပြီးတော့မရှိတော့။ဒါပေမဲ့နောက်ထပ်ဖြစ်เสียရအကြောင်းတွေကရှိနေတော့ဆက်ဖြစ်ပြီးတော့သဘာဝတရားတွေကအဖြစ်တရားတွေကဆက်ပြီးတော့ဖြစ်မနေဘူးလား။ဖြစ်တယ်။ဖြစ်တိုင်းဖြစ်တိုင်းလည်းပဲပြီးဆုံးချုပ်ပြောက်သွားတာကြီးပဲ။ဟုတ်လား။အေးအဲ့ဒီသဘာဝတွေကိုသိနေတဲ့အခိုက်အတန့်မှာဘာလောဘမှမဖြစ်ဘူး။ဘာဒေါသမှလည်းဖြစ်เสียရအကြောင်းမရှိဘူး။အမှန်တိုင်သိနေတဲ့အတွက်ကြောင့်ဘာမောဟမှလည်းမဖြစ်ဘူး။ဟုတ်ရလားဒါကြောင့်အဲ့ဒီအချိန်မှာလောဘဒေါသမောဟအညစ်အကြေးကင်းတယ်လို့မဆိုနိုင်ဘူးလား
လောဘဒေါသမောဟဒိဋ္ဌိဥဒ္ဒောယောကအဲ့ဒီအချိန်မှာတတ္တရာရနေတယ်လို့မဆိုနိုင်ဘူးလားအေးဘာဈေးနဲ့ကုလိုက်တာတော့သတိပဋ္ဌာန်ဈေးနဲ့ကုလိုက်တာဘာဈေးနဲ့ဈေးလိုက်တာလဲသတိပဋ္ဌာန်ဈေးနဲ့ဈေးလိုက်တာဒါကြောင့်မြတ်စွာဘုရားကိုတော်မြတ်ရဲ့သတိပဋ္ဌာန်တရားဒေသနာသည်တဲ့တတ္တနံဝိတုဒ္ဓိယတတ္တဝါတို့ရဲ့တဏ္ဍာမရှိတဲ့စိတ်အငြိအကျေစိတ်ယောဂဒီသဘာဝတရားတွေကိုတန့်ရှင်းစင်ကြယ်သွားစေဖို့အတွက်တကြောင်ဒီသောလမ်းဖြစ်တယ်တဲ့ဧကယနတကြောင်ဒီသောလမ်းဆိုတော့အဖြစ်ကျန်တာတွေကိုအကုန်ကန့်ကွက်ထားရမရဘူးလားအေးကျန်တဲ့သာသနာပြင်ပနီးတွေနဲ့စ조사အထုတ်လို့ကတော့စိတ်ရဲ့အငြိအကျေတကယ်ကင်းဝေးမှာမဟုတ်ဘူးစိတ်ယောဂတကယ်ပြောင်းမှာမဟုတ်ဘူးသတိပဋ္ဌာန်ဒေသနာသီးသားလည်းစိတ်အညစ်အကြေးကိုကင်းဝေးစေတဲ့တခုတည်းသောနိလန်တဲ့ဒီနိလန်မရှိရဟုတ်လားအေးနောက်ပြီးတော့တောကံပရိဒေဝနာတမတိကမာယတဲ့သတိပဋ္ဌာန်ဒေသနာကိုပွားများမယ်ဆိုလို့ရှိရင်ဒုတိယမြောက်နဲ့တတိယမြောက်ရရှိနိုင်တဲ့အကျိုးကျေးဇူးကဘာလဲဆိုတော့တောကံနဲ့ပရိဒေဝံကိုလွန်မြောက်သွားစေမယ်တဲ့နော်တောကံပရိဒေဝနာတမတိကမာယတောကဆိုတဲ့ဆိုရင်ချင်းပရိဒေဝဆိုတဲ့ငိုကြွေးခြင်းစိုးရင်ချင်းငိုကြွေးခြင်းကိုကြော်လွှားသွားနိုင်တယ်မင်းတို့ကိုအောက်ကထားခဲ့ပြီးတော့သူကအပေါ်ကနေကြော်လွှားသွားနိုင်တယ်ဒါကိုကိုတရားတွေဒီခလုတ်တွေကိုကိုတိုက်เสียအကြောင်းမရှိဘူးကြော်လွှားသွားနိုင်တယ်ဟုတ်လားဆိုလိုတာကသတိပဋ္ဌာန်ဒေသနာကိုပွားများလို့တကယ်ဉာဏ်ပညာရင့်ကျက်လာပြီးဒီလမ်းကိုဒီသတိပဋ္ဌာန်လမ်းကိုရှောက်မယ်ဆိုလို့ရှိရင်တောကဖြစ်เสียကြုံလဲတောကဖြစ်မှာမဟုတ်ငိုเสียကြုံလဲငိုမှာမဟုတ်အခုဒီကရမတို့အရှင်တို့တွေကမစိုးရိမ်မှုဟိမငိုဘူးဟိဆိုတာကဘာလို့မစိုးရိမ်တာတော့ဘာလို့မငိုတာတော့ဆိုစိုးရိမ်စရာမတွေ့သေးလို့ငိုစရာမတွေ့သေးလို့ဟောစိုးရိမ်စရာတွေ့ရင်နဲ့မစိုးရိမ်တာမဟုတ်ငိုစရာတွေ့ရင်နဲ့မငိုတာမဟုတ်တိတယ်ပြောရင်ကိုကတော်လုံးလို့အဲ့လိုဖြစ်နေတာမဟုတ်ဟိုကကိုကိုစိုးအောင်လုပ်မဲ့အရာတွေမတွေ့သေးလို့ကိုကအနေထားကောင်းနေတာအဲ့တကယ်တမ်းကစိုးရိမ်စရာငိုကြွေးစရာကလည်းတစ်ချိန်မှတေချာပေါက်တွေ့မှာနော်တွေ့လာတဲ့ခါတကယ်မလို့အရှင်တို့ဘာဖြစ်မလို့ဆိုဆိုရင်ရအောင်မယ်ငိုကြွေးရအောင်မယ်ဆိုရင်စရာငိုကြွေးစရာတွေ့မယ်ဆိုတာကဘာကိုပြောတာတော့ဆိုတော့ပျက်စီးမှုကြုံရလိမ့်မယ်ဆိုတာကိုပြောတာပျက်စီးမှုဆိုတာမကြုံဘူးလို့ဘယ်တော့မှမရှိဘူးပြည်စုံရင်တံပတိတို့မြည်သည်ပျက်စီးခြင်းဝိပတ္တိတရားဖြစ်တာလည်းအဆုံးတတ်ရတယ်နော်ဝိပတ္တိတရားမရှိတဲ့တံပတိတရားဆိုတာလောကမှာမရှိဘူးနော်မတည်ဆုံးတဲ့မွေးဖွားခြင်းဆိုတာမရှိဘူးမပြတ်သောဖြစ်ခြင်းဆိုတာမရှိဘူးဒါကြောင့်တရားဓမ္မတို့ဥညင်းတဲ့တွေမကွဲကွာသောတွေ့ဆုံခြင်းဆိုတာလည်းမရှိဘူးအဲ့ဒီပျက်စီးခြင်းအဲ့ဒီကွေကွေးခြင်းတွေဟာတရားဓမ္မတို့ဥညင်းတို့ကိုစိုးရင်အောင်တစ်ချိန်မှာနှိပ်စက်လိမ့်မယ်နှိပ်စက်ဖို့စောင့်နေမယ်နော်ငိုကြွေးအောင်သူတို့ဟာစောင့်နေလိမ့်မယ်အဲ့ဒီအချိန်မှာကိုယ့်ရဲ့အရည်အသွေးကိုအမှန်တိုင်းသိရမှာပဲအေးအဲ့တော့တရားဓမ္မတို့ဥညင်းတို့စိုးရင်ဇာနဲ့တွေ့လို့မစိုးရင်ဘူးငိုဇာနဲ့တွေ့လို့မငိုဘူးဆိုတာကဘာဖြစ်လို့လဲဆိုတော့ဆွဲလန်းမှုနည်းလို့ပဲဒါရဲ့အပေါ်မှာအမှန်တိုင်းသိတဲ့အတွက်ကြောင့်ဆွဲလန်းမှုနည်းနေတယ်။ခုတက္ကသိုလ်မှာတော့ဥရှင်တို့တွေကပျက်စီးမှုကိုလည်းမပျက်စီးအောင်မလုပ်နိုင်ဘူး။ဒါကတော့ဘယ်သူမှလုပ်လို့မရဘူး။ပျက်စီးမှုကိုမပျက်စီးအောင်လုပ်ဖို့ဆိုတာကမဖြစ်နိုင်တဲ့ကိစ္စ။ဆွဲလန်းမှုကိုသာလည်းမဆွဲလန်းအောင်လုပ်လို့ဖြစ်တာ။တက္ကသိုလ်ကစိုးရင်နေဆိုတာပျက်စီးမှုနဲ့လည်းကြုံတယ်ဆွဲလန်းမှုလည်းရှိတယ်ဆိုမှစိုးရင်မှုဆိုတာဖြစ်တာ။ဟုတ်လား။အခုဆွဲလန်းမှုရှိနေတယ်။ဒါပေမဲ့ပျက်စီးမှုမကြုံသေးတော့စိုးရင်မှုကမဖြစ်သေးဘူး။တော်ပေါက်လားဒီပျက်စီးမှုကြုံပြီဆိုရင်ဆွဲလန်းမှုလည်းရှိနေမယ်ဆိုရင်ဟိုအကြောင်းတွေကစုံသွားပြီညီးသွားပြီဆိုရင်အချိန်မှငိုရလိမ့်မယ်ဟုတ်ရဲ့လားအေးတချို့ကြတော့လည်းပဲတကယ်အသိဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေပျက်စီးမှုနဲ့ကြုံတယ်သို့တော့သူတို့ကဆွဲလန်းမှုနဲပါတဲ့အတွက်ကြောင့်သူတို့မှငိုတဲ့အဆင့်ထိရောက်အောင်မဆင်းရဲဘူးတော်ပေါက်လားအေးဒါကြောင့်ဒကာဓမ္မတို့ဦးကြီးတို့မှဟိုမဖြည့်ရှင်းရသေးတဲ့ပြဿနာကြီးမားတဲ့အပြစ်တစ်ခုရှိတယ်ပေါ့အဲ့ဒါကဘာလဲဆိုတော့ပျက်စီးမဲ့အရာတွေကိုဆွဲလန်းမိခြင်းပဲကိုဆွဲလန်းထားတဲ့အရာတွေကမပျက်စီးမဲ့အရာမဟုတ်ပျက်စီးမဲ့အရာတွေကိုဆွဲလန်းထားတယ်မပျက်စီးအောင်ကဖျားလည်းမတက်နိုင်ဘူးဇူမမတက်နိုင်ဘူးဒါသဘာဝတရားကြီးရဲ့လမ်းစဉ်သူကတနေ့တစ်ချိန်မှတွေ့မှာဟုတ်လားမဆွဲလန်းအောင်သာလည်းဒကာဓမ္မတို့ဦးရှင်တို့စ조사ဖို့ဖြစ်နိုင်တာဒါကြောင့်မြတ်စွာဘုရားကလည်းမဆွဲလန်းဖို့သာလည်းတရားကိုဟောတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့တော့သတိပဋ္ဌာန်ဒေသနာလေးနဲ့အညီစ조사အထုလို့အသိဉာဏ်တွေကြီးလာပြီဆိုရင်အနိစ္စဒုက္ခအနတ္တဖြစ်တဲ့ဒီသဘောဝတရားတွေဟာတကယ်တမ်းကဆွဲလန်းတဲ့ဆွဲလန်းတိုက်တဲ့တရားတွေမဟုတ်ဘူးတနည်းအားဖြင့်ဆွဲလန်းစရာကောင်းတဲ့တရားတွေမဟုတ်ဘူးလို့သူအမှန်တိုင်သိတဲ့အတွက်ကြောင့်ဆွဲလန်းမှုအနည်းဆုံးတော့မနည်းပေဘူးလားနည်းပဲ
Now so Ariya Menya Punya Nigu Yaga Meshwe and Swellamugo to bind it to a mip yap beshana in the single meow bebula, shall be. Edlu Swellam Mugo, Jova on through Chusa, nine at Dreja. Swellam Mugo, Chosunda on Chusa, nine at Dreja. So in the Anan Twiller to do Masuino. Mosey Anan Twiller, Mangoro. Tajam the Garamato Unido to go yet a chin in Mango Kugu and Tibu Loreno. Go a chin in Manda Boga Baloro. So in the Anan Twiller, so in Ome. ဘုရားနဲ့တွေ့ရင်ငိုရအောင်မေအဲ့ဒါမစိုးရင်ညင်မှုမငိုခြင်းမှုဆိုရင်တော့ဆွဲလန်းမှုကိုရှော့ချပေးနိုင်တဲ့တနေ့ဆွဲလန်းမှုကိုအမြင့်ပြတ်ချုပ်သိမ့်ပေးနိုင်တဲ့အစွမ်းရှိတယ်ဒီသတိပဋ္ဌာန်ဒေသနာတော်နည်းနဲ့ညီကြိုးစားအထောက်ကြဖို့မလိုဘူးလားလိုတယ်ဒါကြောင့်မြတ်စွာဘုရားကသတိပဋ္ဌာန်တရားကိုပွားများမယ်ဆိုလို့ရှိရင်ဒုတိယနဲ့တတိယအကျိုးကျေးဇူးစိုးရင်ခြင်းနဲ့ငိုကြွေ
ဟုတ်လားဒီပြင်လမ်းလျှောက်လို့ဒီပြင်နီးနေကတော့ဆိုးရိမ်မှုငူကြီးမှုလွတ်မြောက်เสียအကြောင်းမရှိဘူးဘိုးတူးလာတဲ့အရာပဲရှိတယ်ဆွေလမ်းမှုတွေဒါလည်းမျာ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 းပြီးတော့မြတ်စွာဘုရားတို့ဒီကနေ့ရောက်ရင်တော့ငူကြတာပဲများပါတယ်ဟာဒီကနေ့မှာမငူတဲ့လူဆိုတာအလုံးမတွေ့ရခဲတယ်နော်ကိုကိုယ်တိုင်လည်းပဲကိုကိုကိုအခြေအနေမှန်သိအောင်ကြိုတင်ပြီးတော့စဉ်းစားပြီးတော့တော့မထားတယ်မို့လားငါဘယ်လိုအခြေအနေ
ဒီနေ့ကျွန်တော်တို့ဆရုပ်ထာနဲ့ပြင်စမမြောက်အကျိုးကျေးဇူးတဲ့အဲ့ဒါကိုကျွန်တော်များစွာဘုရားဘာဟောလဲဆိုတော့ဒုက္ခဒေါမနတ္တနဲ့အထင်ကမာယကိုရှင်ရဲ့ခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတ္တတရားတို့ကိုအထင်ကမာယချုပ်ပြောင်းသွားစေဖို့အတွက်ဧကယံဟောဒီသတိပဋ္ဌာန်တရားတစ်ချောင်းလေးတော့လမ်းမယ်တဲ့ဒါကမှတော့ဦးဇင်းတို့ဒုက္ခဒီရုပ်ပိုင်းဆိုင်ရာခန္ဓာကြီးရှိနေလို့ဒ
dika nu deya sura di nu deya go ma phaya de de twet chang dosa phit khwen chung la lo shin dosa phit pi lo domana da vedana no sait ma chan ma ta phit sia a chang go ma shi u la shi de dukkha le twet ya au me domana da le phit ya au me ai dukkha ai domana da de ya ri chou song twa chin de so lo shin tripitan de ya go pwa mya ya me de a da u shin lo di niya ma tripitan de ya go pwa mya lo yahana phit pi Yana Pibido di Boa Sudi Chame Manota Bakana Mam Pido de Jong Baduka Mapsia Jong, Mashiro. Badomana Mapsia Jongle, Mashiro. Dagado a turti a jazo, a juji zupo hola. Eh, who again we Yana Mapsi digging Jaka Lama Leve, the Ribitan didn't an ego. One mea jimpshe. Tipu two then the Bawa, they are a dango way. Tituka Domana da Diago. Jova doazi dagado a mame. So Jamazo paid about the Rondo Leve. ဒီသူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့အကြံဉာဏ်ဘုဒ္ဓတရားတွေအများကြီးရှိကြမှာပါ။နောက်သတိပဋ္ဌာန်တရားကိုကြိုးစားအားထုတ်လို့ယောဂပျောက်သွားတာဒီနောက်ရုပ်ပိုင်းဆိုင်ရာယောဂကိုပြောတာနော်စိတ်ပိုင်းဆိုင်ရာယောဂကိုဒီနေရာပြောနေတာမဟုတ်စိတ်ပိုင်းဆိုင်ရာယောဂပျောက်တာကတော့ဒါကတော့ဦးစားပေးပြီးတော့ပြောရတယ်ပြောရမယ်အချက်ပေါ့အခုလုံးလုံးစေဒုက္ခကိုနေမသွားစီတယ်ဆိုတာနဲ့ပတ်သက်ပြီးတော
ရှိတယ်နေရလေးစားအတိအကျနော်နေရအချင်းအတိအကျနဲ့မှတ်တမ်းတင်ထားတာတွေအများကြီးရှိပါတယ်အထူးသဖြင့်ဦးဇင်းတို့ဟိုတော်ကူစရောကြီးနောက်ပြီးတို့ကြားဖို့ရတယ်နော်မာဇီစရောကြီးရဲ့နိနာနေတရားနဲ့ညီကျိုးစားအထုတ်ပြီးတော့မြို့မြို့တော့နော်ကုစားလို့မရနိုင်လောက်တော့ဘူးလို့ထင်တဲ့ယောဂဝေဒနာတွေကြောက်ခြင်းရရသွားတာတွေအများကြီးရှိတယ်ဟုတ်လားဒါကိုဦးဇင်းတို့အသေးစိတ်ပြောရင်တရားသိမျောသွားမှာဆိုလို့နော် အဲ့ဒါသတိပဋ္ဌာန်တရားဒီဒုက္ခကိုကျော်ပါစေတယ်နောက်ဆုံးတနေ့ချုပ်ငြိမ်းသွားစေလိမ့်မယ်ဟုတ်လားဒေါမနတ္တကိုလည်းပဲကျော်ပါစေတယ်နောက်ဆုံးတနေ့ချုပ်ငြိမ်းသွားစေလိမ့်မယ်တကယ်တမ်းဒုက္ခဖြစ်ရတာလည်းမကောင်းဘူးဒေါမနတ္တဖြစ်ရတာလည်းမကောင်းဘူးဒါတော့ပိဋကပေါင်းတရားတော်အလုံးသိကြရတယ်ပေါ့နော်အေးအဲ့ဒီမကောင်းဘူးဆိုတဲ့ဒုက္ခဒေါမနတ္တတရားတွေတကယ်ချုပ်ဆုံးသွားခြင်း
ဟုတ်လားအကျိုးကျေးဇူးဘယ်နှပါရှိရောဗျာ၅ပါရှိသွားပြီနော်အေးနောက်ဆုံးဦးဇင်းတို့6ခုမြောက်နဲ့9ခုမြောက်ကြတော့ညာယတ္တအဓိကမာယနိဗ္ဗာန်တ္တသစ္စိကိရိယာရတယ်အရိယမဉ္ဉံကိုရဖို့အတွက်ဧကယံတို့ဒါတကြောင်လဲတော်လမ်းဖြစ်တယ်နိဗ္ဗာန်တ္တသစ္စိကိရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ဖို့အတွက်ဒါဟာတကြောင်လေးတော်လမ်းဖြစ်တယ်
ตรีบิณฑิตญาณกูปั้มยะลงสิยติสสาเลวะกูทั่วท้วนติเมียนปิรอนิพพานฉันนากูญ่หมอกปิゅ่นไหนเนอริยะแม่ญาณสุราวุติจาบ่ชะเมเดญาณนี่อสิ้นๆเมียนปิรอบ่เนาะวินโนตรีบิณฑิตนานี้เนอัญญีสะโซกะเปาะกะเดเนาะอัจฉินจุเนาะยุคกายะริโกผิดไดผิดไดติเมวิรณาริผิดไดติเมสิทธิผิดไดติเมธรรมตบาวะริผิดไดติเมเอดุผิดไดนันติเมสุโลชิยดาริหาปกุตัตตวะหมอบูธรรมตบาวะริหลุตุปะทะมะติลาเมบ่ ဒါကရာဒိဋ္ဌိကိုတပည့်ရင်းနဲ့ခွာလာနိုင်နေပေါ့နော်ပြီးတော့ဒီဖြစ်နေတဲ့ဒီသဘာဝတရားတွေဟာလည်းပဲအကြောင်းမဲ့တက်တက်ကြီးဖြစ်တာမဟုတ်ဘူးဒါတွေဟာဖြစ်စရာအကြောင်းရှိလို့ဖြစ်တာလို့နော်အကြောင်းအကျိုးသဘောတွေကိုလည်းနားလည်လာတယ်ပေါ့တဖြည်းဖြည်းနဲ့ဒီဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာဒလဇက်ဖြစ်ပြီးတော့ဒလဇက်ဖက်ပြီးဆုံးချုပ်ပြောင်းနေကြတာဆိုတဲ့ဒီအနိစ္စသဘာ
သဘောမဟုတ်ဘူးဆိုတဲ့ဒုက္ခသဘောတွေကိုလည်းသူတဖြည်းဖြည်းနဲ့သိလာတယ်ပေါ့ဟုတ်လားအေးဒါကလည်းပဲဖြစ်เสียအကြောင်းရှိရင်ဖြစ်တာပဲဖြစ်เสียအကြောင်းကုန်မှတနည်းအားဖြင့်သမှုရိယသစ္စာချုပ်ငိမ့်မှသာလဲဒုက္ခသစ္စာတွေကချုပ်ငိမ့်လိမ့်မယ်အစရှိသည့်ဖြင့်လောကကြီးကဒီခန္ဓာကြီးကနော်အကြောင်းအကျိုးသဘောအနတ္တသဘောလို့နော်ဟိုကိုအရင်ဝင်ပြီးတော့ဆွတ်လို့မရဘူးပေါ့ဖြစ်เสียရှိရင်ဖြစ်မယ်ဒီဖြစ်ပေါ်လာတာကိုလည်းပဲမပြည့်စည်အောင်အစုမတားလို့မရဘူးဖြစ်တာကိုလည်းဖြစ်เสียရှိရင်မဖြစ်နဲ့လို့လုပ်လို့မရဘူးဖြစ်ပြီးရင်လည်းဒါကိုကိုကြိုက်လွန်းလို့ဆိုပြီးထိန်းထားလို့လည်းမရဘူးဖြစ်เสียရှိရင်ဖြစ်တယ်ပြီးရင်ပြတ်သွားတယ်အဲ့ဒီလိုဒါဟာအနတ္တသဘာဝတရားပဲလို့သူသိလာတယ်မြင်လာတယ်ပေါ့ဒါလို့ဆိုလို့ရှိရင်ဒီဉာဏ်တွေဟာဒီကဓမ္မတို့ဦးရှင်တို့တွေတော့ကြိုးစားအထုတ်မှုမရှိဘဲနဲ့တော့ဘယ်လိုမှရမှာမဟုတ်ဘူးเนาะအေးအဲ့ဒါကြိုးစားအထုတ်မယ်ဆိုရင်ဒီဉာဏ်တွေဟာတဖြည်းဖြည်းနဲ့ကိုယ်တန်တားမှာရှိလာမယ်။အဲ့ဒီဉာဏ်တွေရင့်လာပြီးများလာပြီးဆိုတော့မှဩဘဝဟာဒုက္ခမြတ်တာဖြစ်တယ်လို့အစရှိသည့်ဖြင့်သစ္စာ၄ပါးကိုသူတကယ်ထိုးထွင်းပြီးတော့သိသွားတယ်မြင်သွားတယ်ပေါ့။အဲ့ဒီမှာနိဗ္ဗာန်ချမ်းသာကိုသူမျက်မှောက်ပြုရတယ်။တော့ချမ်းသာတွေထဲမှာအကောင်းဆုံးချမ်းသာလို့မြတ်စွာဘုရားဟောတဲ့နိဗ္ဗာန်ချမ်းသာဆိုတာဘာလဲဆိုတာကိုသူတိတိကျကျကာကနနာသိသွားတယ်မြင်သွားတယ်ပေါ့။အရိယမဉ္ဇဉ်ကိုရင့်သွားတယ်အရိယမဉ္ဇဉ်ကိုရပြီဆိုလို့ရှိရင်ကိလေသာတရားတွေဟာသူ့အစ်စ်နဲ့သူဘာဖြစ်သွားတော့ချုပ်ငိမ့်သွားတယ်။ဥပမာသောတပတ္တိမဉ္ဇဉ်ဖို့မဉ္ဇဉ်ကိုရခဲ့မယ်ဆိုလို့ရှိရင်တက္ကာယဒိဋ္ဌိဆိုတဲ့ငါးဆွဲနဲ့ဝိရှိကိစ္စဆိုတဲ့အမှန်တရားတွေနဲ့ပတ်သက်ပြီးတော့သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့ယတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့ဒုလောဒုလောတွေးတောပြီးတော့မဆုံးဖြတ်နိုင်တဲ့ယုံမှားတန်တရားတွေဘာဖြစ်သွားမလို့ချုပ်ငိမ့်သွားမယ်။တက္ကာယဒိဋ္ဌိနဲ့ဝိရှိကိစ္စကိုအပြည့်အစုံချုပ်ငိမ့်စေနိုင်တဲ့အစွမ်းတတ္တိရှိတာနဲ့အမျှထိုတက္ကရာဒိဋ္ဌိနဲ့ဝိရှိကိစ္စတို့ကြောင့်ဖြစ်ပေါ်လာမဲ့ငရေတလိစ္ဆန်တိတံအတုရကေဆိုတဲ့အလွန်ဆိုးဝါးတဲ့ဒုက္ခဘဝဆိုးတွေကိုလည်းပဲတခါတည်းချုပ်ငိမ့်ပြရမရောက်ဘူးလားရောက်တယ်အစွမ်းဆုံးဆိုတော့အရိယာမဉ္ဇဉ်ရဲ့အစွမ်းပဲဟုတ်လားအေးတကယ်လို့သာအဲ့ဒီအစင့်နဲ့မရက်ဖဲနဲ့အတိညာဉ်ကိုတတိပဋ္ဌာန်ဒေသနာကိုပွားများရင်းဖြင့်တတိပဋ္ဌာန်ဒေသနာတော့နီးနဲ့အညီပွားများရင်းဖြင့်အရတ္တမဉ္ဇဉ်ကိုရအောင်ကြိုးစားအထုတ်နိုင်မယ်ဆိုရင်တော့ကိလေသာတရားမှန်သည်များအကုန်လုံးကိုချုပ်ဆုံးသွားစေလိမ့်မယ်။တပြိုင်တည်းထဲမှာပဲထိုကိလေသာတို့ကြောင့်ဖြစ်ပေါ်လာမယ့်ဒုက္ခတွေကိုပါချုပ်ဆုံးသွားစေရမရောက်ဘူးလား။ရောက်တယ်။ဘုဇူရဲ့အစွမ်းတော်ဆိုတော့အရိယာမဉ္ဇဉ်ရဲ့အစွမ်းဟုတ်လား။အဲ့ဒါလောက်အစွမ်းတတ္တိရှိတဲ့အရိယာမဉ္ဇဉ်ကိုတတိပဋ္ဌာန်တရားတော်နဲ့အညီစူးစမ်းရင်းဖြင့်ရနိုင်တယ်။ဒီနေ့အဖြစ်တိပဋ္ဌာန်ဒေသနာတော်သည်အရိယမဉ္ဇဉ်၄ပါးကိုရရှိဖို့အတွက်တကြောင်တည်းသောလမ်းလျှောက်လမ်းရမယ်လမ်းမှာတဲ့ဟုတ်ရဲ့လားအာမဂံချက်ကြီးမားစွာဖြင့်မြတ်စွာဘုရားဟောထားနော်အေးနောက်ပြီးတော့နိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုမိတယ်ဒီနေ့မှဥရှင်တို့အရိယမဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အပိုင်းကိုပြောပြတာဖြစ်တဲ့အတွက်ကြောင့်အရိယဖူဉ္ဇဉ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတာကိုပြောတာတဲ့နိဗ္ဗာန်တတ္တသိကိရိယာယဆိုဆိုကြပါစို့အရိယမဉ္ဇဉ်ကိုရပြီဆိုလို့ရှိရင်တော့ကာလမချဘဲနဲ့အရိယဖို့ဉ္ဇဉ်ဆိုတာမရဘူးလားတော့အာကာလီကောတရားဆိုတာအခါမလင့်အကျိုးပေးတယ်ဆိုတာအဲ့ဒါပဲအရိယမဉ္ဇဉ်ဆိုတာဖြစ်ပြီးရင်အဲ့ဒီအချိန်ကိုအဲ့ဒီပုဂ္ဂိုလ်ကိုမျက်မှောက်တောင်ကြီးနဲ့ကြိတ်တက်လို့တောင်မသေးဘူးလို့ဆိုတယ်အရိယဖို့ဉ္ဇဉ်ကိုဖြစ်ကိုဖြစ်ရအောင်ပဲဟုတ်လားအရိယမဉ္ဇဉ်ဖြစ်ပြီးရင်ဈာမဘာမှမချဘဲနဲ့အရိယဖို့ဉ္ဇဉ်ဆိုတာဖြစ်တယ်အဲ့ဒီအရိယဖို့ဉ္ဇဉ်ကတော့သူကဘဝမှာထပ်ပြီးတော့ဖြစ်အောင်လုပ်လို့ရတယ်ပေါ့အရိယမဉ္ဇဉ်ကတော့သူကသောတပတ္တိမဉ္ဇဉ်ဆိုရင်တတန်တရားလုံးမှာမှတစ်ခါပဲဖြစ်နိုင်တယ်တစ်ချိန်ပဲဖြစ်နိုင်တယ်ပြီးရင်ဒါပြီးသွားပြီပြီးရင်နောက်ထပ်သက္ကရာဂါမိမဉ္ဇဉ်ရအောင်ကြိုးစားဖို့ပဲလုပ်တယ်
Totabadi punyan jaro elumaho. Tagaragam apshimachin, edi totabadi punyango. Jim pantalele jao. No, we better not lanyang with doyene. No, edi po wenzalo yare. But any absent, di totabadi punyam shin, divan chanda, or do lo shi the law. Kanzalo jao, do the gallo wazibo nine name resolution. Do Josa atomesu, edia punyan, miaji pshion, sep shion. Near Jen Nevango, do Miamok, you nay on to Lolo Miaula, Yare. No, Tajam be the Mount to the Rondo. Adlo Ria Punyang, we have your Nevango, Majakana, Miamok, you wins Argentine, Solo Shi and Leve, Benio, Josa Atoam. The Divitan did an arm, Lara, Nimiango, Josa Atoyame. Tajam Yaswa Piaga, Nya Yadna Adigamaya, Nevana, Tisi Kiri Yaya. Ria Menyango Javu Adwe, Neva Chana Gumyamo Pu Adwe, Hori, the Dibitan Diadi, the Chiang Dido, Lane Hoyala. But I was no beta bound to the Rondo. The Dibitan did the Naro, yet D is one that Digo, Lila Jimmy Solosia. A so wadundo yoga, go Piaukin Zide, Suramatin Shaula, Tinshare. A so wadundo, a ni ejego, Nanshin Pusin Zide, Suramatin Shaula, Tinshare. Tajam beta bound to the Rondo. Garamado Ujinoma, Kuba, Luni Lesuro, Waria, Luni Hola, Daddy Miaswa Pia Hotare, Suro, Jungji Muaro, Shibida, Lupsime Timare Hola, oh, did the Nani and Yjuda Atomesu and Tapia Hotarabe? Oh, go ye meet the Lonia Line, Senaji and Leve, oh, say in ye Jikine, so that let do it ya let Tinine. Doga Bridi Wang will ever swell and moon near Mother Saint, not Jolua Thorne, so that Leve, go Jungji. Doka Domada will chung yin zida sura oleve, that let do in the yaw a kung longo, mayung zida, mamma machu. Hola, nyanni a sinsin de chibi in a mimi mimi labiro, nyamjin yari, temian lare sura oleve, tinine, no so ria menya punya ya biro, liba chana will mimma punai lame melo leve, yung zidare. Tane, yung zi and lubaro la sura. Oh, wadiyaga, lo nere. Hola, wadiyaga, lo nere, no? But I'm yeswa piagaro. Did this a liba diago, tibu a dwe. Dividend did not know Nina and Yjosa Ato de Niama. Oh, Gauman long needed Migo, Ninda de Waria Mu. Jemma soon needed Lango, Swan look de Waria Mune and Yjosa Atoyam, eh, look, yes of Yara Lohota. Hola, oh, Ujendo, yes of Yala Daga. Jemma Jitiagam, yes of Yago Labiro, Shouta, she really. Yes of Yare. Oh, that don't worry, ha. Tatiya we are omato dansha mani wa mataki. Kama raga bahanaya tato beku paribasi. Tatiya we are omato. Kauma long needed migo, a yema soon needed slango, no the lumio. No, dansha mani wa mataki. Kuma long needed migo, nyinda the lumio. Kama raga bahanaya, kama raga go pesha go yan lunga. The don't be cook very busy. The deep Jesuan tabido chosen than a Daligo to lash out. The Wadi, John Lego, a John will lash out at a maho. Pablo do a lash out less or all. That the Wadi would do a cheaty, the Jamaji should or the golden sheet ever. Chido, that the Wadi, a do ye a Myanmar. A cuvem will have you, a cuvet de dori, Myan Lida, do ye muin de jay a jama near the Kalaliga, Myan Lida, look to a lumine. Hold up, do a governor chibido, there she now. Tajoti Nedi at the Shijin, Tajodu Nines and Ajimation, or Nedi Aloma de Shio, no? Taimatu Yemingano, Aloma do down Nevo. Luri Solution, who webshila, who webjob do Abilo do Alumiene. Recent ladies will not do a Mabioneno. Ether law, a who webshila, who webjasi doare. Who webdi sobido, who webjubia doare. Tatoro Surabe. A who web move one labido, who webdi son doare. Do see Tema, the Naibo. Pablo did that the warrior, Dilom Yamian Sandan, Pija the lay. The one alone she lay at the Shira Zoro. Hola, did he Luri Nadi, Shinta Yango, but do a blue mianado? A long miane, two round a lot to a miane. Edima do a sepulchre senare. Pablo drew yet the Gadilo to Yarado, Dilo at the Mianado. Oh, Marulo, San Mayalo. Palu Sanga Mayaran, so Dulu, Kama Yagago, Peshan, and yet swanted the Mishilo. Through Samayara, Taja Mulu, through her, the seed of Jamma Pipene, at that do the child of Tatawari Pinijara. Tayon Tatawari, but what could Yala be showing? A charging nebu a dwell. Tikama Yaga Sure, alone Sure Diago, Beshane on Juda Dene, Paloti Wuria Tadan Lesoye. Jemma soon needed Lango, no the loom you, Gauma, so long needed Migo, Nain the loom you, the two year Upamaga.
Aduh lashau dom, ya suap jaga tu ya segaku, jiwa lemakah, biambe le, belum biambe le sura. Tadi ya wia omato dan sama niwa madaki, dagaya diti bahana ya tadobeku peribesi. Kau malau ni dia miji masu ni dia langgu, nuk dalum yo kau malau ni dia migo nyin dalum yo le. Dagaya diti sura ngasue ku besha boya lunga. Tadi cici tabir aribogo cendong dene. Apa nungso? Kamaraga gu mabeyalo. Oh aribogo abe macan nain dehu. Dagaya diti gu mabeyau soino abe macan nain de. Alon sura bawa suraga abe liwa beli. I ari abe liwa sura. Kaya dagaya diti ngasue sura mesiu suluce abega sehab jadeo. Tensa si dia jauh nangu ngawe tuwe lo tena gu dah dagaya diti lo kora. Hula, tapi bawa dia hari ya bawa atem mana bawa atem mana bapa dia dong suruh aswe mana ngazwe suruh. Eri ngazwe jika terjauh siapa kau ni? Miu miu tu aku tu mian suah gua bisa sih deh. Nausung apa yang kita diiti eri ngazwe ha dong ah benai ni. Eri ngazwe mesti gua suruh apa yang kita pukul mabjone. Benda dawa gua mah duta me ane dah mesti lo. Ngawa di la lomba lomba ni ngazwe mesti lo suruh. Tak ayat itu masih ada, ngapa tidak dah luna? No, ini masih ada dalam syirau. Alun sura tabariu, tak ayat itu ku pelai dah, tak ada pelbida apa tu? Tapi orang loga jima beya asudung lelu meya, tak ayat itu ya asudung me. Tapi orang miswa beya kan, kama ya aku mabeya lo, zamaya yang masih me, ada masih yang masih me, boh sulure deh beka. Tak ayat itu ku mabeya usui, no, aku mending ada beja nai ni. Dagaya diti dan abe, dagaya diti si dan abe jam melu sulur dalam mukuno. Dagaya diti si ini nabi jauh dua hari, bima bi jauh dua hari kami siula si de. Tapi me abe guja nain jero si de de. Abe jam ini aswanda di ko lomba mabshaya deu. Rabu jenuh mugo sulur iya da belu umma bele sulur. Oh, ngaji de kau ne. Rabu si lumia ne tu ko si agli ne thulai de. Si de ka tu le mabjan de. Tapi me lolo jero. Tu ko cici dia tu kan mabijir, ngaji ka pung mabijir, bang mabijir, biar ni rumeh, tuan ni rumeh, lah ni rumeh, tapi me saya kelihatan tu ko saya tuan dah la sura, eri saya kan papi nu tipsi bi ne, biar lah biro biro, pung ne sura biro objek jala, hala, eh ada kaya di sini sura ka, eh dalam yo, aku swecha ne ne swan tadi si de, tapi me kudu kau muri aji biro, eri kudu tu ye sihnya abogoro tetot tenai ni de. Daga abang cha kalat ku aduan nama si de, no? Okey, dah bunyak dijina. Kudu diu do asyik yang mulu abah gua dah dor deme. Deme tak gaya di ti si, no? Di si ma aku piancha lah nain jero si de. Dah jom ya suap ya ga. Tak gaya di ti di dalai. Cuma punya kau ni dua jam. Kau ngul lau ni dia migo nyin dalum yo jema su ni dia langgu nuk dalum yo dilu waria yo ne cuza ya me. Adalah jodoh ada ni ama, belu jodoh ya masuk. Tado beku peribesir. Tadi cici dah biru jodoh ya me. Tadi biawanya, tadi bintang di tanah rumah lara nilamnya ni anji jodoh atau biru. Tak ayat itu ko penai orang jodoh ya me lo biara. Tadi yang bida bantu orang lo. Tadi bintang di tanah rumah ko jodoh atau deh ni ama. Belu jiwa jenne, belu uria mewtaya malay sura. Di tanah rumah ko cie, mati dah mula, tidak ada. Belu jiwa jalan sura, pertama ujung tanah mejiwa jaga, tak gaya titi ngasui biusia me, abe raga payusia me, abe music kungkang tuanzia me, dilu jiwa jaga thaya me bo. Belu uria me, belu ni thamu ne le sura, kau mal lau ni le migo nyi ne uria me, jema su ni le langgu nude uria me, kai eraja rosi mala, kuzeng harom si dewu we, he dekaji cuma ini awo si lah. No, kau malam ni mizu, no, cina bama senda amamu, elahu, we, nying dapat luar mabe. Hola, belau jiji, ha cina dah tahu, dah we, cina luar mabe. Hola, tu do, bahagian dekara maru ujung tu dia, adi uriam yo masih jadi sura, no, bahagian masih sura, tanwe ganja masih dah ni dah le, bahme, yongjimu ane dah le, bahme, uriam dah kan ni dah le, bahme, jauh ni karo amu amu si melu dah ujung asen dah jira ba, hoya lah, eh, dah jang pida bantu orang no. Lontar sama cuci tu mianlah de. Di kini ada tanah yang jauh mesuruh sian. Susun do yoga aku jauh kencing naik de suan si de. Susun do anjir jigo tan sian angsi jauh naik de.
အကောင်းဆုံးစေအကောင်းဆုံးရေလို့ဆိုရမယ်ဒီတတိပဋ္ဌာန်တရားကိုဘယ်လိုရည်ရွယ်ချက်ဘယ်လိုဝရိယမျိုးနဲ့ပွားများရမလဲဆိုတာလေးကိုဒါဏိကုံးချုပ်ဦးဇင်းတို့ပြောပါတယ်ဟုတ်လားအေးတက္ကရာဒိဋ္ဌိဆိုတဲ့ငါဇွဲကိုပယ်ရှားဖို့ဆိုတဲ့ပထမဦးဆုံးရည်ရွယ်ချက်ထားပြီးတော့ဟုတ်လားကောင်းမလောင်နေတဲ့မိခင်မဆုနေတဲ့လှံကိုနှုတ်တဲ့ဝရိယမျိုးအဲ့ဒီအဆင့်ကိုမရောက်အောင်တောင်မှ ငါတို့လူဖြစ်တုံးလေးမှာတန်ကိုကြိုးစားပြအောင်ကြိုးစားမယ်ဆိုတာမျိုးလေးတော့အနည်းဆုံးမဖြစ်သင့်ဘူးလားဖြစ်သင့်တယ်ဒါကြောင့်ဘေးတဘောင်သူတော်ကောင်းတို့ဒီဒေသနာတော်နေနဲ့အညီလူဘဝကိုရတော့ရခိုက်တော့တန်ဖိုးရှိလာပါတယ်ဆိုတဲ့လူဘဝလူဘဝကိုဘာကြောင့်တန်ဖိုးရှိတယ်လို့ပြောတာလေကောင်းတဲ့ထက်ကောင်းတဲ့မြင့်မြတ်တဲ့ထက်မြင့်မြတ်တဲ့အလုပ်တွေကိုလုပ်နိုင်권ရှိလို့ကောင်းတဲ့ထက်က
ဖြစ်တော့ဒီလိုမျိုးတွေချမ်းသာကိုမလုတ်ဘူးမရှာဘူးဆိုရင်တန်ဖိုးရှိတဲ့လူဘဝကိုရရကျွတ်နဲ့တယ်လို့ဆိုနိုင်မလားဗျာအဆိုနိုင်မှုလုံနိုင်ကြီးတော့ရှိတယ်လုံးဝမလုတ်ဖဲကိုလုံနိုင်ခွင့်တော့ရှိတယ်ဒါပေမဲ့မလုတ်ဘူးအဲ့ဒီတော့လုံနိုင်ခွင့်မရှိတာနဲ့တဲပြီးတော့မထူးသလိုဖြစ်သွားတာပေါ့ဟုတ်လားဟောဒိဋ္ဌိဆန်နေလည်းပဲမလုတ်ဘူးသူတို့ကတော့လုတ်လဲမရဘူးဟုတ်လားသ
မရတာကြတော့အတူတူပဲသွားဖြစ်တယ်။ဒါပေမဲ့သူတို့ကလှုပ်ချင်လို့တောင်မှလှုပ်လို့မရဘူး။ကိုကလှုပ်ချင်တယ်ဆိုရင်တော့လှုပ်လို့ရတယ်။အဲ့ဒါလေးကကို့အတွက်တိရစ္ဆာန်တွေထဲအများကြီးတာတဲ့လူဘဝရဲ့တန်ဖိုးပဲ။ဟုတ်လား။ဒါကြောင့်ပေးတဲ့ပေါင်းသူတို့ပေါင်းတို့လူဘဝရတဲ့အခိုက်မှာဘာတွေကိုပိုင်နေဘာတွေကိုရတယ်ဘာတွေဖြစ်တယ်ဆိုတာထက်ဒီဘာဝနာတရားကိုလှုပ်ပြီးတော့တော့အချိန်ကုန်ရသလားဘာဝနာတရားလှုပ်ရင်းနဲ့ရှင်းသန်းနေသလားဒါကိုပဲကိုစဉ်းစားရမယ်။ဒါကြောင့်ဦးဇင်းတို့ဘာဝနာတရားကင်းမဲ့တဲ့ရှင်သန်မှုတွေတကယ်တမ်းကတော့အနှစ်သာရရှိတယ်လို့မဆိုနိုင်ဘူးဆိုတော့ကျမ်းဂန်တွေမှာပြောထားတာရှိတယ်။နော်။ရှင်သန်မှုဆိုတာဘာဝနာတရားကိုဖြစ်အောင်လုပ်နိုင်မှာတကယ်တမ်းမှုရှိတာ။ဟုတ်ရဲ့လား။အေးဘာဝနာတရားမရှိဘူးဆိုရင်ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုဘာမှမသိတဲ့အတွက်ကြောင့်သူ့ရဲ့ရှင်သန်မှုတွေအချီးနှီးပဲပေါ့ဟုတ်ရဲ့လား။အေးပိဋကပေါင်းသူတော်ကောင်းတို့ဒါကြောင့်ဘာကြီးဖြစ်ပြီးတော့ပဲဘဝမှာနေရနေရရှင်ရရှင်ရဘာဝနာတရားကင်းမဲ့တယ်ဆိုရင်တော့တတိပဋ္ဌာန်ဒေသနာနဲ့အညီအထုတ်မှုမရှိဘူးဆိုရင်တော့ဘာအနှစ်သာရမှရှိတယ်လို့မဆိုနိုင်ဘူးဟုတ်ရဲ့လားအေးဒါကြောင့်ပေသပေါင်းသူတော်ကောင်းတို့သည်ဒီဒေသနာတော်ဒီမှာလာတာဒီကိုနှလုံးသွင်းဆင်ခြင်စဉ်းစားပြီးတော့နော်နိဗ္ဗာန်ရောက်ကြောင်းတရားဒီသောလံလို့မြတ်စွာဘုရားဟောထားတဲ့ဒုက္ခငြိမ်းကြောင်းတရားဒီသောလံလို့မြတ်စွာဘုရားဟောထားတဲ့အကောင်းဆုံးရှိအကောင်းဆုံးရေဆိုတဲ့တတိပဋ္ဌာန်တရားကိုစူးစမ်းအထုတ်ပြီးတော့တကယ်စစ်မှန်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့အကောင်းဆုံးရှိအကောင်းဆုံးရေဆိုတဲ့တရားကိုမေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်နော်ဘဝတုတဗ္ဗမင်္ဂလာရကံတို့တဗ္ဗဒေဝတာတဗ္ဗဗုဒ္ဓနုဘဝေနတရာဒုက္ခေဝန္တုတိဘဝတုတဗ္ဗမင်္ဂလာရကံတို့တဗ္ဗဒေဝတာတဗ္ဗဓမ္မနုဘဝေနတရာဒုက္ခေဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗတံဃာနုဘဝေနတရာဒုက္ခေဝန္တုတိတေတုံမင်္ဂန္တေတရားနာပိသပေါင်းတော်ကောင်းတို့သာတာအလုံးသောတတဝအနန္တတို့အာတဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းဆိုဟာမသွေဖြစ်တော်မူကြပါစေတည်းတဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြံနေကြကုန်သောနတ်မိမိတို့ဤမှာဆောင်ကြနေကြကုန်သောမိမိတို့သာသနာမိမိတို့ကမ္ဘာမှာဆောင်ကြနေကြကုန်သောနာမျက်နှာကောင်းတာပေါင်းတို့ကလည်းပဲရခန်တို့ကောင်းစွာမသိဆောင်လျှောက်တော်မူနိုင်ကြပါစေတည်းတဗ္ဗဗုဒ္ဓနုဘဝေနခေငါဝါလူသေးစုမကပွင့်တော်မူကြရသည်သုတ္တောဓဘာဘုရားရှင်ကိုရောင်မြတ်တို့ယခုတေဇောအနုဘောတော်တို့ကြောင့်၎င်းတဗ္ဗဓမ္မနုဘဝေနမေလီရန်ဖူလီရန်နိဗ္ဗာန်ပတိတေယောဆိုသောစေရန်တော်တရားတော်မြတ်တို့ယခုတေဇောအနုဘောတော်တို့ကြောင့်၎င်းတဗ္ဗတံဃာနုဘဝေနမေကတံလေးယောက်ပလတံလေးယောက်ဆိုသောရှောတော်ရိယတံဃာရှင်မြတ်တို့နှင့်တကားတိလဝုဒ္ဓမာတိကိုပညာကုန်တို့နှင့်ပြည့်စုံတော်မူကြတဲ့သမှုတိတံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ယခုတေဇောအနုဘောတော်တို့ကြောင့်၎င်းတရားနေယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခကိုစိတ်နှပြချမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း